တို့ဆုတောင်းကြပါစို့သရှင်ကောင်းမြတ်တော်မူသောမေတ္တာတော်ရှင်ဖထဝရဘုရားသခင်တာသောနေတိကုဏာတိတွေကိုတော့ကိုချီးမွမ်းပါတယ်တ냐တာလုံးတာမီတို့ဘေးမဲ့လုံးကျုံစွာကောင်းမွန်စွာနှိမ့်ချိုက်စွာအိဆက်နာယူရသောခွင့်တာမကကုဏာတော်တိကိုခံစားရလက်တဖန်ပြန်လဲနိုးထသောခွင့်တွေကျေးဇူးတော်ချီးမွမ်းပါတယ်ယနေ့ထိတိုင်အောင်တာမီတို့ကိုကြမ်းကြမ်းမမနဲ့တွာလာလုတ်ကင်ဆောင်ရွက်နိုင်ဖို့ကိုယ်တော်မဆားတဲ့အတွက်ကျေးဇူးတင်နေမမြင်နိုင်တဲ့ဘေးရန်နဲ့အပြမျိုးဝနေကိုတော်ကယူနာလက်တော်နဲ့ကွဲကားဆောင်ထင်းတော်မူခြင်းများအတွက်လည်းကိုတော်ကိုချီးမွမ်းပါတယ်ကိုတော်ဒီသားမိတို့ပေါ်မှာအစင်မဲ့ကောင်းမြတ်တဲ့ဖရာဖြစ်ပါတယ်အစင်မဲ့ကောင်းကြီးပေးသောဖရာဖြစ်ပါတယ်ကိုတော်ကယူနာတော်ဒီသားမိတို့အသက်ထက်လာပြီးကောင်းသောကြောင့်ကိုတော်ကိုချီးမွမ်းပါတယ်ချီးမွမ်းခြင်းအမျိုးမျိုးထက်ကြီးမြင့်ပြီးဘုန်းကြီးသောကိုတော်နာမကိုကောင်းကြီးပေးပါတယ်နာမတော်မြတ်ဒီကဘာဆက်ဆက်ဘုန်းကြီးပါစေသောသာဝရမင်္ဂလာရှိပါစေသောကောင်းမြတ်ဆုံးလင်းတော်မူသောဖရာသခင်ရှိတော်မောက်ကိုလာတဲ့အခါမှာလဲတာမီတို့အနေနဲ့ဘာမှကိုယ်ဝဲဆရာထိန်ချမ်းဆရာအကြောင်းမရှိပါတာမီတို့ရဲ့ပြောဆိုပြုမှုကြံစည်အသက်ရှင်မှုတွေမှာမှားယွင်းသောအရာမတန်ရှင်းတဲ့အရာကိုရောစိတ်တော်နဲ့မတွေ့တဲ့ပြင်နာစာများတွေလဲမှားကြောင်းဝန်ခံပါတယ်ကားတိုင်းမှာသုံးတဲ့ခရစ်တော်ရဲ့သွေးတော်အပြင်နဲ့ဇေကျော်၍ရှိတော်မှာတန်ရှင်းသူဖြောင့်မတ်သူအမွေစားအမွေခံသားသူဖြစ်ရသောခွင့်ကိုတော်ပေးသောကြောင့်လည်းကျေးဇူးတင်ပါတယ်။အားနေခြင်းများကိုခွင့်လွတ်တည်သမကပြုပြင်ပါဖေရှားပါ။ကိုရရှင်လိုသလိုပုံသွင်းတော်မူပါ။ကိုရောဤခေါ်ထားတော်မူခြင်းနှင့်ထိုက်လျောက်ကျင့်ဆောင်နိုင်သောသူများအသီးသီးဖြစ်ဖို့တားမြစ်တို့အတွင်းလူကိုကိုရောဤတန်ရှင်သောဝိညာဉ်တော်အဖြစ်ခေါ်အားနှင့်ခိုင်ခန့်မြဲမြံစေတော်မူပါ။ခြားနာသောရာတို့ကိုပိုင်းခြားတော်ဉာဏ်ပညာအမျိုးမျိုးရှိဖို့မားစားပါ။မေတ္တာပါရမီတိုးပွားပြည့်စုံဖို့ရန်ဘုရားသခင်ကောင်းကြီးပေးတော်မူပါ။ယေရှုခရစ်တော်အဖြစ်ဘုရားသခင်ဤဘုန်းတော်ကိုထင်ရှားစေတော်ဖြောင့်မတ်ခြင်းခြင်းနဲ့ပြည့်စုံမိအကြောင်းသားမိတို့ကိုရရှင်ဘုရားခွန်အားနဲ့ပြည့်စုံစေပါဇလဲပြီးတော့ခရစ်တော်ဘုရားကြွလာသည့်နေ့တန်အောင်စိတ်ကြည်ဖြူလက်တင်းလဲခြင်းမှုနဲ့ကင်းဝေးမိအကြောင်းသားမိတို့ရဲ့အတွင်းတို့ကိုခွန်အားနဲ့ခိုင်ခန့်မြဲမြံစေပါဤချိန်နာဤကိုလက်လက်တော်မှာအပါဤတန်ရှင်သောဝိညာဉ်တော်ဘုရားတနေ့တာလုံးသားမိတို့ကိုအုပ်ဆိုးလက်လမ်းပြလက်သွန်သင်ပဲ့ပြင်တော်မူပါတာချုံနဲ့ဆရာဆင်မဲတိန်ကိုလည်းပဲလိုသလိုပုံသွင်းလက်တစားပလာဖြစ်စေတော်မူပါကြနာသောအရာများတို့သည်တာမီတို့ရဲ့ဘဝအသက်တာအတွက်တိဆောက်စရာဖြစ်စေပါခွန်အားဖြစ်စေပါခြားသောသူများကိုပြန်လဲပြီးလက်ဆင့်ကဝေငှသက်သေခံနိုင်ဖို့ရန်အသုံးပြုတော်မူပါတာမီတို့ရဲ့အသက်တာကိုလည်းကိုရရှင်ဖို့လို့ငါအသက်ရှင်ခြင်းအကြောင်းဖြစ်စေတော်မူပါကိုရ၏အသင်းတော်တာတန်တာတော်တို့ဘဝပြည့်နှံ့ရေးအတွက်တာမီတို့ရဲ့အသက်တာတည်တည်ကိုလိုသလိုပုံသွင်းလက်အသုံးပြုတော်မူပါမယ့်အကြောင်းချိန်တိုင်းနဲ့အသက်တာတည်တည်ကိုစက္ကန့်ဆူတောင်းတဲ့အခါမှာအရှင်သခင်ယေရှုခရစ်တော်ဘုရား၏နာမတော်မြတ်ကိုသာမိပြုလက်အလွန်ယိုသေးစွာဖြင့်စက္ကန့်ဆူတောင်းကြပါ၏ဖထဝရဘုရားသခင်အာမင်ဘုရားရင်ကျေးဇူးတော်ချီးမွမ်းနေဒီနေ့သင်ခန်းစာတော့ကျွန်တော်တို့ဘုရားသခင်အလိုတော်နဲ့ညီသောပေးကမ်းလှူဒန်းခြင်းဆိုတဲ့သင်ခန်းစာဖြစ်တယ်ဒါဒီစာအုပ်ထဲမှာတော့အပြားလေးထဲမှာစာမျက်နှာ295မှာရှိပါတယ်295မှာနော်ဒီအကြောင်းကိုရေးထားတာရှိပါတယ်လို့နော်အဲ့တော့တကယ်လို့ဟိုစာအုပ်မပါလာတော့သူများစာအုပ်မရှိသေးတော့သူများအနေနဲ့เนาะရှိပြီးတော့သူများ ਨੇ တွဲပြီးတော့အဲကြည့်ဖို့အဲဖြစ်ပါတယ်လို့เนาะအဲ့တော့ဒီမှာဘုရားသခင်ကြီးအလိုတော်နဲ့ညီတော့ပေးကမ်းလူတန်းခြင်းတဲ့เนาะတော်တော်များများသင်ဥစရာတွေကဒီ subject ဒီဘာသာရပ်နဲ့ပတ်သက်ရင်အဲပြောဖို့ခက်တယ်เนาะဘာဖြစ်လို့လဲဆိုတော့သူတို့တရားဟောမယ်ချက်ဆိုလို့ရှိရင်လည်းသူတို့လိုချင်လို့အဲပြောတယ်လို့ထင်မယ်အဲ့တော့တစ်ခါလေကျရင်ရမ်းခက်တယ်ဒီဟာဒီ subject ကဒီဘာသာရပ်ကပြောဖို့အမှန်တန်ခက်တယ်ဒါပေမဲ့မပြောမပြီးနော်မတီးမမီဆိုတဲ့အတိုင်းပဲပြောဖို့လိုအပ်လာရင်တော့ပြောရတာပဲဖြစ်တယ်တစ်ခါလေကျရင်သူတို့ကိုယ်တိုင်မပြောရင်းလည်းပဲအချားအသိန်းတော်အသိန်းဟုတ်ရှာတယ်နော်ခေါ်ပြီးတော့ဖိတ်ပြီးတော့မှအဲဟောကန်းရတဲ့အပိုင်းနေရှိတယ်တကယ်တမ်းကျတော့နော်ကျွန်တော်တို့ကနဦးအသိန်းတော်တမန်တော်များခင်မှာတော့ဆိုရင်သူတို့မှာထူးခြားတာပါလဲဆိုလို့ရှိရင်เนาะကျွန်တော်တို့လေ့လာခဲ့တဲ့စာအုပ်တွေထဲမှာပါတယ်ကနဦးအသင်းတော်ရဲ့ထူးခြားချက်ကပါလဲဆိုလို့ရှိရင်သူတို့ကဆူတောင်းခြင်းမှာအားကြီးတယ်ပေးကမ်းခြင်းမှာရည်ရောတယ်เนาะဝိညာဉ်တော်နဲ့ပြည့်ဝတယ်အဲအဲ့ဒါသူတို့ရဲ့ထူးခြားချက်ပဲဖြစ်တယ်အဲ့တော့ပေးကမ်းခြင်းနဲ့ပတ်သက်ရင်နှိုးဆော်ဖို့တောင်းမလိုဘူးအခုကကျွန်တော်တို့ကပါလဲနှိုးဆော်နေရတယ်ဘာလို့ဆိုလူတွေကမပေးလို့လीအကယ်၍သစ္စာရှိရှိနဲ့သာဆေဘုတ်တဖို့ကဒီမှန်မှန်သာပေးမယ်ဆိုလို့ရှိရင်သင်ဥစရာတွေအမှုတော်ဆောင်တွေတော့ဘာမှနောက်လှည့်ကြည့်စရာမလိုပဲနဲ့เนาะထိတိယောက်ဟိုဘာလဲဖြောင်းဖြောင်းတန်းတန်းနဲ့အာယုံကဟိုစီးပွားရေးကိုဘာမှ
kau ni mama teh weni, payah tu, lawan ni. Aku dah beli ubi atau lupa, ngaruh muka, sudah tahu ni, nak kau doh ngaji ni, amir piwe ni mesuai dah. Dah we aku sayu, pihak aku lo, kalau jaro, siwa ini sama pihak kajar lo, muiji nak aku, layar dek kajar lo, ayong wa pihak biro ma, kare, sudah tahu ni malay cium yunai, nak kau doh lila je malay cium yunai, wujud nona lemba piwa dek kajar lo, hobi orang yari ya. Tiaw tin dalam, mesti tiaw pusa tuyar. Ada jauh. Tempat dekala ye, karena uten ropian cing, teruga. Siapa yang pure, teru papa, kanzare. Kau ni Yesus ku cimuan biro. Kare ye yoswane teru, pekan ye suat tuyar. Pekan ye dah le, siapa yang teru? Kare pekan ye aw, teru kau ni pire, no? So lo, udah kena pian cing mesu, jono senarai de. Bagaimana udah de pedulu? No, Yohan lu, tuh biar dia sekarang sini lebe, sungguh, nganai mesir, si dia ya, tenawa pime, ah, jono senar le, piaca on lara romah, lumbu tebu, mesir lau, no, tuh, seni le, keke le, ambulor sauni pide, tapi me, tuh deh ma, pasi le, takusi le, nasi muda Yesus nama ne, anayokau nyinsi le, no, mereka ni, nemeg lekanari pisi le. Ada jamu iji dah balas tu, jono lu ya tetarai mah, pihak kene tu guru ne piwarai, wujud none piwarai tetar pihpu lure. Nau ten dari ye pegal ebe, mimi lu ye di, tetarai mah kanzare kaunji lu pihal ebi lo, share lu cian apa, nau temati ten lu ah, jono paci mesu, mian mian yar le dua le, mabu ure, nene yar le dua le, malu ure. Tuju caro kuaha ne, nau ten lu le mata chanda le dua, yang chanda sini le dua, yang sini. Orang sini ada tu dia, oleh cantar ada dua piami kiumer saya. Oksa wih ni aje, jangan cakap mera yang pura. Kusah memau pe, mau pe biro, pe buat juga, mau mau pe aje. Ella murisi de, no? Aro, daga, tanah aje kiumer saya ku cuti dah wo. Tahun lu dia atau sekolah macam ni ada ni, dia atau sekolah macam tu cerita campai. No, babi oleh solusi, aje tu wah, mimi ni ku sini aje ku mienne, no? Mima si se oksa si lepe, mimi ni ku sini aje ku mienne. Tu dolar we kira nasi gua cuti de, so pelajar kau ni mieta, no tu mah perlu luti malay de, kalau dah jauh, no sekarang biar kami apa yang mau pergi sebab kau yau ikan mah cecah kau ngasura, tapi cecah sura ya, so ini kau masih de ya, biar biro, wih mah pikan apa de, no kalau di jangan di tengah zau jenur setua buat ni kau sih kau jenur tuju payau, baru tak kini Yesus Kristus. Sizeng jua wabi me tindu jua dua sini kange de tu ye sini jinjau tindu gu jua wasi me kredo ye cizu dogu tindu tija bade dah chance kampu pun esegi biji darap cide no ke ngaruh ye usah pasi bandari ne pada biro chance agak belu popiah hatle so seleli lau no nama ti jadu pai ne ngui ne usah pasi gu tabawa aliau si tema belu tinda dale de ya ho jang kaji si Angin sakun ni mah, belum pira le. Mana, no? Oh, di sisi usaha ika, ngaye degu jau, ngaye aswan jau, ngaye letati jau, no? So bilo mah, kuye di tajuan muri, kuye swan ini, kuye no degu di jau yare lu, amya apa yang tindat de? Dah luye terbawa we. Jadi jangan sah belu pula. Nampaknya luaran yang usah bersih ya, pegah yadale, pegah yad. Yad kini sama. Eh, no. Kalau pegah kini sih kan yad. Tiap hari jangan kaji sih engah sesih, no. Ngaya hanya sekusen ni mah. Sih sih yad itu sangat digu. Pegah kini beromure, no. Pegah mabih ini meyabu, no. Jangan hari ni alat yoga bibi, no. Di bedua tu kah kaji ngama, jangan alung ti bibi deh. Tanya alung cuaca biru balai ngamnya ni, no tuat tengah depe de, tu ye mida tu sahun ni tu, temuan jalungan ini tengah alung lalu de, tu cuaca ni, tu mah English lu perseverance, suelung lah sih, tu mah ide sih madu, mah ide ni tu mida tu sahun ni, asimpiang sum tu cuaca biru lalu de, tu mah ngamnya ni ne pada de knowledge, ati dia le tu sih de, skills, cuan cie mula sih de. Tapi ngaruh, tengok mah, meyau. Kita lihat jenuh le bapie dale. Kau mah, tengok orang jauh lungan dapat ada nyanyi sih de, knowledge sih de, cuan cie mu experience sih de, no?
ဒါပါစီပြရတဲ့ကြိုးစားပြီးတော့လည်းလုပ်တယ်ဒါပေမဲ့တခါလီမိသားစုရဲ့စာဝန်တွေတိတ်အစင်မပြေတဲ့အပိုင်းတွေရှိတယ်เนาะတခါကျရင်လုံလောက်တဲ့ငွေကြီး sufficient လीပေါ့ เนาะမရတာလည်းရှိတယ်ပြီးလို့မဟုတ်ကြိုးစားပေမဲ့လည်းမရတာလည်းရှိတယ်ဒါပေမဲ့ဖခင်ကပေးလိုက်တဲ့ခါမှာကျတော့မိသားစုရဲ့စာဝန်တွေဟာပြည့်စုံအောင်နေမကောက်အခြားသူတွေပါကိုအားဖြင့်ကောင်းကြီးဖြစ်တယ်ဆိုတာတွေ့ရတယ်ကျွန်တော်သိတဲ့အတိုင်းပဲ မနေ့မိုးလင်းတဲ့ခါကျတော့เนาะသခင်ယေရှုကပေတရုရဲ့လေမှာအခွင့်တောင်းပြီးတော့လေဘဝကနေပရိသတ်ကိုတရားဟောတယ်ပရိသတ်ကကန်းစပ်မှာနားထောင်နေเนาะစကားတော်ပြတ်သွားတဲ့ခါမှာတရားဟောပြီးသွားတဲ့ခါမှာပေတရုပြောတယ်ရင်ထဲရအောင်ရွှေ့เนาะပိုက်ကုံချလိုက်ပါကျွန်တော်ပြောမှုတယ်เนาะတကယ်တော့တန်ငါသေးတွေဟာသူတို့သိတယ်ရင်ထဲတဲ့နေရာမှာငါမရှိဘူး တချို့ထင်တာရေနဲ့တနေရာမှာငါရှိတယ်ထင်တာငါကဘယ်မှာကျက်စားလဲဆိုရင်ကံဦးရေတိမ်ပိုင်းမှာပဲကျက်စားတယ်အဲ့တော့ပေတူးရဲ့တိထားတဲ့အသီးနဲ့အတွေ့အကြုံရဆိုရင်ဒါကဖြစ်နိုင်စရာမရှိတဲ့နေရာမှာခရစ်တော်ကခိုင်းတာအဲ့တော့သူဘာပြောလဲကိုရောကျွန်တော်တို့တညာလုံးငါများပေမဲ့တကောင်းမှမရဘူးတို့ရတွင်တဲ့ကိုရောအမိန့်ရှိကိုရောကပြောရင် လုတ်ပါမယ်ဆိုပြီးတော့သူမလုပ်လိုက်လေသူ့အုံနှောင်းနဲ့သူ့ရဲ့အတွေ့အကြုံနဲ့စဉ်းစားရင်စန့်ကျင်ဘက်ကြီးဖြစ်နေပေမဲ့ဖះခိုင်းနေအတွက်ကြောင့်နားမလဲတော့လဲပဲလုတ်မယ်ဆိုတဲ့နာခံမှုကအသက်တာမှာကောင်းကြီးဖြစ်စေတယ်အဲ့သူကရေနဲ့ရမှာရွှေ့ပြီးတော့ပိုက်ကုံလဲချလိုက်ဟောပါရလဲအာငါးတွေရတယ်ငါးတွေရတယ်ကြောင့်ငါးတွေပိုက်ကုံထဲမှာရှိတဲ့ငါးတွေခါတဲ့ဒီလှေထဲတော့လှေသူ့လ
မတက်ငားတွေနဲ့အပြည့်ရတတိယအဖြစ်သူလိုလားနေတယ်မျောလင့်တောင်းတပြီးကြိုးစားပြီးတော့เนาะလှုပ်နေတဲ့ငားတွေကောင်းကြီးမင်္ဂလာတွေဖျားပေးလိုက်တော့တခဏချင်းမှာဟိုတ냐လုံးကြိုးစားတာမရတဲ့အရာကိုဖျားပေးလိုက်တော့တခဏချင်းမှာအာရသွားတယ်သူမိသားစုအတွက်လုံရောက်လို့လုံလောက်ယုံနေမကဘူးပူရှန်စွာနဲ့အခြားသူတွေပါသူအားဖြင့်ကောင်းကြီးဖြစ်တယ်ဒီနေ့ကျွန်တော်တို့နားခံရင်ကျွန်တော်တို့တတားမှာနမိတ်လက္ခဏာကိုမြင်ရမယ်ကျွန်တော်တို့တတားမှာလိုအပ်တဲ့ကောင်းကြီးတွေကိုတူတောင်းတဲ့အချိန်တွင်းမှာပဲဖခင်ကပြင်ဆင်ပေးမယ်ကျွန်တော်တို့အားဖြင့်လည်းအခြားသူတွေဟာကောင်းကြီးဖြစ်သွားမယ်ကောင်းကြီးခံစားရတဲ့အတ္တတာဖြစ်မယ်ဒါတွေကကျွန်တော်တို့ principle တွေပဲเนาะအဲ့တော့အရေးကြီးတာပါလို့ဆိုရင် obedience နားခံခြင်းဖခင်ခိုင်းတာကိုလုပ်ရင်ကောင်းကြီးဟာတွေ့ရမှာပဲเนาะ miracle ဟာခံစားရမှာပဲအခြားသူတွေလည်း blessing ဖြစ်မယ်အဲ့တော့ဒီနေ့ဒီမှာဗာပြောတာလဲစီးစိမ်ရတတ်သောအစွမ်းတတ်တွေကိုဘုရားသခင်ပေးတော်မူ၏နော်ကျွန်တော်ခုတည်းကလည်းကျွန်တော်ပြောတယ်ယောမဩဝါဒစာမှာလည်းရေးထားတယ်လိုချင်သောသူဟာမတတ်နိုင်ဘူးတဲ့ပြည်သောသူဟာလည်းမတတ်နိုင်ဘူးတဲ့ယေရှုပြုတော်မူသောဘုရားသခင်သာလျှင်တတ်နိုင်တယ်နော်ယောမဩဝါဒစာခန်းကြီး9ငယ်16မှာလိုချင်တယ်ဆိုတာဟာစီစဉ်ဥစ္စာလိုချင်တယ်တခုခုလိုချင်တယ်နော်ဆန္ဒရှိတာပေါ့ပြီးတယ်ဆိုတာကအားဆိုင်တာသူ့ဘက်ကအက်ရှင်ပေါ့သူ့ဘက်ကစူးစမ်းပြီးလုပ်တဲ့အရာဘလောက်ပဲဆန္ဒရှိမယ်ဘလောက်ပဲစူးစမ်းပြီးလုပ်ပေမယ့်ရချင်မှရတယ်နော်တချို့လည်းတထေးဖြစ်ဖို့ရန်စူးစမ်းနေရင်တထေးမဖြစ်ဘူးလေနော်ကျွန်တော်တို့ဖားကန်းတို့ဘာလို့မှဆိုတချို့လောပန်းဖြစ်ဖို့အတွက်စူးစမ်းတာပဲနော်အသက်ဆွန့်ဆန်ပြားဒါပေမဲ့လူတိုင်းကလောပန်းဖြစ်လာတော့မဖြစ်ပါဘူးလိုချင်တိုင်းလည်းမရဘူးကျိုးစားတိုင်းလည်းတထေးမဖြစ်ဘူးဘယ်လည်းဘယ်ခါမှရမှာလဲဆိုရင်ဂျေဇုပြုတော်မူသောဘုရားသခင်သာလင်တန်နိုင်နေဆိုတော့ဘုရားပေးရင်တော့ရမှာအဲ့တော့ကျွန်တော်တို့ကနော်ဘုရားပေးရင်ရမယ်ဆိုတာကိုစိတ်ထဲမှာမှတ်ထားစေချင်တယ်ကျွန်တော်တခါပြောမှုတယ်ကျွန်တော်ရဲ့မိတ်ဆွေတယောက်နော်အဲသူကပြောမယ်ဆိုလို့ရှိရင်ဒီရဲမှုကြီးတယောက်ဖြစ်တယ်နော်အဲသူ့ဆရာကသူ့ခေါ်တယ်သူ့ channel မှာမော်တော်ကားတွေအများကြီးရှိတယ်။ကြိုက်တဲ့၃စင်းယူသွားတယ်။အဲ့ဒါနဲ့ तू ကတော့ကျွန်တော်နဲ့ဆရာဆယ်မြေခေါ်ပြီးတော့ဆူတောင်းဆက်ကခိုင်းတယ်။နှစ်စင်းကို तू ကတက္ကစီထောင်းမယ်။ဝင်ငွေရအောင်ပေါ့တက္ကစီနော်တက္ကစီအငားလိုက်မယ်ပေါ့။တစ်စင်းကတော့ तू ကိုပိုင်ပေါ့။အဲ့ဒါကိုကျွန်တော်စဉ်းစားတဲ့အခါမှာအော် तू ဆရာကသူ့ကိုမျက်နှာသာပေးတယ်။လူတော်မှဒီလောက်နော်အလကားပေးတာနော်ဒါရောင်းတာမဟုတ်ဘူးအလကားပေးနိုင်တယ်။ယေရှုပြုတယ်ပေါ့။ပြောမစင်သူတပည့်သားချင်းကိုပြန်ပြီးကြည့်တာ။ဆက်ဖရားသခင်ကျွန်တော်တို့သားရေးမပေးနိုင်ဘူးလား။အာပေးနိုင်တာပေါ့။
ဟုတ်လားဒါကြောင့်လည်းရှင်ဘောလူပါပြောတာလေအေဖဲ3:20မှာ God is able to do exceeding abundantly more than we can think and ask နော်ဘာမှလို့ရတော့ငါတို့တောင်းပန်ကြံစီသမျှထက်အလွန်ထူးခြားစွာပြုခြင်းကတတ်နိုင်တော်မူသောဘုရားသခင်နဲ့ဘုရားသခင်ကဘယ်လိုဘုရားလဲဆိုရင်ကျွန်တော်တို့တောင်းပန်တာအင်္ဂလိပ်လိုကတော့နော် ask ပေါ့ကြံစီတယ်ဆိုတာကစဉ်းစားတာကျွန်တော်တို့ဘုရားကိုတောင်းတာထက်ကျွန်တော်တို့စဉ်းစားတာထက်ဘုရားသခင်ကအလွန်ထူးခြားစွာပြုခြင်းကတတ်နိုင်တဲ့ဘုရားဖြစ်တယ်။ quiet time မှာကျွန်တော်အဲ့ကျမ်းပိုက်လေးကို meditation လုပ်ရင်းနဲ့ဘာတွေးမိလဲဆိုရင်ခွန်အားလည်းဖြစ်တယ်နော်။အော်ကျွန်တော်မှာတကယ်လို့ငွေ5သိန်းလိုရင်ငွေ5သိန်းပေါ့နော်ဘာမှငွေနဲ့ပဲဆိုကြပါစို့ငွေ5သိန်းလိုရင်ဘုရားသခင်က5သိန်းမကသိန်း50မကသိန်း500မကသိန်း900မကပေးနိုင်တဲ့ဘုရားဖြစ်တယ်။ကျွန်တော်စဉ်းစားတာတည်းမကကျွန်တော်ဆုတောင်းတာတည်းမကတာ၍ပေးနိုင်တဲ့ဘုရားသခင်ဖြစ်တယ်။အဲ့ဒါကိုကျွန်တော်တို့ကမဖြစ်ရမလဲယုံဖို့လိုတယ်။ဘုရားသခင်ကတတ်နိုင်လားမတတ်နိုင်လားဆိုတာက It is not the matter ဒါပြဿနာမဟုတ်ဘူး။ပြဿနာပါလေ Can you believe? No? God is able ဆိုတာကိုယုံနိုင်သလားဆိုတာပြဿနာ။ဟုတ်လားဒါကြောင့်လေကျွန်တော်ဟိုတနေ့ကပြောသလိုပဲမာသဲအခန်းကြီး9:29ကနေ29မှာနော်မြက်ကန်းနှစ်ယောက်ကခရစ်တော်တော်လိုက်တယ်နော်ဒါဝိဒ်သားတော်ကျွန်တော်တို့ခဲပါသူတို့အော်ဟစ်ပြီးတော့တောင်းခံတယ်အိမ်ထဲအထိရောက်သွားတဲ့အချိန်မှာခရစ်တော်သူတို့ခရစ်တော်ရှိတဲ့အိမ်ထဲအထိသူတို့လိုက်သွားတဲ့အချိန်မှာခရစ်တော်ရဲ့အနာရောက်တော့မှာခရစ်တော်ကသူတို့စကားပြောတယ်နော်ပထမအော်နေတဲ့အချိန်မှာမပြောဘူးနောက်ကလိုက်អော်ပေးမယ်မပြောဘူးเนาะအဲ့တော့ကျွန်တော်ကဟိုစာအုပ်လေးတုတ်ထဲမှာဖတ်ရတယ်သူကဟိုအ내ဖွင့်ထားတာပေါ့เนาะဘာပြောလဲဆိုရင်ဖះနဲ့ဝေးဝေးနေပြီးတော့អော်နေရင်လဲဆူတောင်းနေရင်လဲမကြဘူးတဲ့ဘာမကြဘူးမို့မတုံ့ပြန်ဘူးတဲ့เนาะအနီးရောက်တော့မှဖះပါလဲစပြီးတော့ reaction တုံ့ပြန်တယ်သူကတခါလေကျွန်တော်တို့တက်တာထဲမှာဟာဆူတောင်းနေပြီးတော့မရပါလားဖះသခင်ဘာလို့မတုံ့ပြန်လဲတခါတော့ကိုယ်တက်တာကိုကိုပြန်ပြီးတော့မစင်ခြင်းမိဘူးကိုကဖះနဲ့ဝေဝေနေပြီးတော့အသက်ရှင်နေတယ်ဖះနဲ့နီးကပ်ဆိုတာအသက်မရှင်အနာရောက်တော့မှကိုတော့အတန်စပြောတယ်အီမှုကိုငါတတ်နိုင်တယ်ဆိုတာမင်းတို့ယုံသလားတဲ့မြက်ကနှစ်ယောက်မေးတယ်မြက်ကနှစ်ယောက်ကစိတ်ထဲမှာယုံတဲ့အတိုင်းကျန်တဲ့ audience ပေါ့ပရိသတ်ရှေ့မှာသူတို့က publicly confessing လုပ်တယ်နော်ခါတဲ့ယုံပါတယ်အဲ့ဒီခါကျတော့မှလက်တော်ကိုဆန်တန်းပြီးတော့သူတို့မျက်စီကိုတို့ပြီးတော့မင်းတို့ယုံတဲ့အတိုင်းမင်းတို့နိုင်ဖြစ်စီအဲ့ဒီခါဘာဖြစ်သွားလဲမရကယ်ဖြစ်သွားတယ်အကောင်းပဂရိတိုင်းပြန်မြင်ရတယ်အရင်တော့တနေရာသွားမယ်ဆိုတယောက်တယောက်သေးသွားဖို့ဆိုတော့မလွယ်တော့တခြားသူရဲ့အကူကြီးလူကောင်းလူမယ် helpless hopeless ပေါ့နော်ကိုကြီးရမယ်မျောလင်းချက်မယ်အခုကျတော့မျက်စီပြန်ကောင်းသွားပြီဆိုတော့ဘသူ့မှာအမိပြုစရာမလိုသူကသူတို့လွတ်လွတ်လပ်လပ်သွားနိုင်လာနိုင်ပြီဆိုတော့အတ္တတာထဲမှာနိမိတ်လက္ခဏာခံစားရတယ်ကောင်းကျိုးခံစားရတယ်ဒီနေ့ကျွန်တော်တို့ယုံနိုင်ရင်ယုံတဲ့အတိုင်းအတ္တတာထဲမှာနမိတ်လက္ခဏာခံစားရမယ်ဘုရားသခင်ပြုတဲ့ကျေးဇူးကိုခံစားရမယ်ဖြစ်တယ်ဟာလေလုယာထိုဘုရားရှင်နာမတိုင်ဘုန်းကြီးပါစေဆိုအဲ့ဒါတွေကိုကျွန်တော်တို့စဉ်းစားဆင်ခြင်တဲ့အခါတိုင်းမှာကာရဝိညာဉ်ထဲမှာအားရတော့ကျွန်တော်တို့ယုံနိုင်လေဘုရားကကျွန်တော်တို့အတ္တတာထဲမှာနမိတ်လက္ခဏာတွေတွေ့ကြုံခံစားစီမှာဖြစ်တယ် The more you believe the more you be blessed ယုံနိုင်ဖို့ပဲလိုတယ်ဘုရားသခင်ကျွန်တော်တို့ရှိရတောင်းဆိုတာလေယုံကြည်ခြင်းပဲဘာကြောင့်လဲလူဟာကြဆင်းခြင်းကဘာကြောင့်ကြဆင်းတယ်လဲမယုံကြည်ခြင်းကြောင့်ကြဆင်းတယ်အာရနဲ့ဧဝကကောင်းမကောင်းသိကြရင်အပြင်အသည့်ကိုမစားနဲ့လို့ဖခင်ကပြညတ်ထားပေမဲ့သူတို့ဘာလို့လဲစားလိုက်တယ်နားမထောင်ဘာဖြစ်လို့နားမထောင်လဲမယုံလို့ဖြစ်တယ်ဘာလို့ဆိုတော့ဖခင်သခင်ကမစားနဲ့နော် cross ဒါမဲ့စားရမှာလေစား right နော်အဲ့တော့မဲပုံးတစ်ခုရှိရင်ဘယ်တဲ့သူထဲလိုက်လဲစားတန်းရဲ့စကားကိုအဲယုံလိုက်တယ်ဖះစကားကိုမယုံတေမဲလို့ပြောတာပြီးသားကိုမယုံစာရန်ဘာပြောလဲစန့်ကျင်ပဲမတေဘူးတဲ့ဖះကဲသူဖြစ်မယ်အဲ့တော့ဘယ်စကားကိုသူယုံလဲစာရန်ရဲ့စကားကိုယုံတယ်ဖះစကားကိုမယုံဒါကြောင့်မယုံကြည်ခြင်းဟာအပြစ်ရဲ့ root စစ်မြစ်အရင်မြစ်ဖြစ်တယ်နော်အဲ့ဒါကြောင့်ဒီနေ့ဓမ္မသစ်ကျောင်းကျမ်းရောက်တဲ့ခါမှာဖះကကျွန်တော်တို့ရှိရနေဘာကိုပဲမျှော်လင့်တယ်ယုံကြည်ခြင်းကိုပြန်ပြီးမျှော်လင့်တယ်နော်တအားတော့ယုံကြည်ခြင်းအပြင်ဖြစ်လို့ချင်း
Yabu, no? Tarabu, Yishukado, Yuji, Jin Api, Tarate Yabu, Bissin Yimakan Yabu, no Payada Pipu, Nayaga Lupu, Tayuji Geneve. You said, you know, getting in Yabi Bissuine, Crane at the Dama Shalane Kamale, Payabao, Janushi and Nolene. Yuji Jime, Tadam Nikonga, Konema, we walk by faith, not by sight. No, Yamamame, Yongji, Nolinjin, Shide, Chin Sao, Pumudi, Pi. So, I mean, Yari net the machine bene, Paya, ne, Paya's Gaboma, Yojijin, and Shaolani. Ella, Payaga knitted. I did look at the shimbo, Payaga Lulare. Tandarema, Payaga King, Luru, Ganji, Thuruha, Yongjijin, at the shimbo to Napiate. Did it generally? Below the shimbo Pialu Roshile, Yongjijin, at the shimbo Pialu Roshile. ဒီနှစ်ထောင်စကူမှာယုံကြည်တာတဲ့2020မှာတာဝိယုံကြည်ကိုးစားပြီးတော့အသက်ရှင်နိုင်ဖို့ဘုရားကောင်းကြီးပေးပါစေ။ကဲဆက်ပြီးကျွန်တော်ကြည့်မယ်နော်။အဲ့တော့နံပါတ်3ဘုရားသခင်ကကျွန်တော်တို့ကိုဘာနဲ့တင်းတယ်ရောင်ရဲစေလိုတယ်လေဟေးဘဲစတုံးကကိုနိုင်ရှိတော့ဥစ္စာနဲ့ရောင်ရဲစေလိုတယ်နော်။လူရဲ့တဘာဝကတော့သူများမှာရှိရင်ကိုယ်လည်းရှိကျင်တာပဲ။ဒါကျွန်တော်တို့အားလုံးအတူတူပဲနော်။အာတုမာက အကောင်းစားမော်တော်ကားရှိတယ်ဆိုရင်ကိုယ်လည်းလိုချင်တာပဲသူ့မှာအရန်ကောင်းတဲ့အင်္ဂလိပ်ရှိတယ်ဆိုကိုယ်လည်းလိုချင်တာပဲသူ့မှာအရန်ကောင်းတဲ့အလုပ်ကိုင်းရှိရင်ကိုယ်လည်းအဲ့ဒီလိုဝင်ငွေများများရတဲ့အလုပ်မျိုးလိုချင်တာပဲဒါသူ့ရဲ့သဘာဝပဲနော်ဒါပေမဲ့တစ်ခါလေကြည့်ရင်အဲ့ဒီအရာတွေအပေါ်မှာသူများနဲ့သွားပြီးကွန်ပယ်လုပ်ပြီးတော့နော်ခါတဲ့ကိုကတက်မဲ့တဲ့စိတ်နဲ့ကိုက
င်းတိမ်နဲ့စိတ်ရှိမယ်ဆိုရင်ကျွန်တော်တို့ဘာမှစိတ်ထဲမှာစိုးရိမ်ပူပန်မှုတွေမရှိတော့ဘူး။ဘုရားကတော့သိပါတယ်။ဘယ်အချိန်မှာဘသူ့ကိုဘလို့သူမစားရမလဲချီးမြှောက်ရမလဲနော်အသုံးပြုမလဲ။သူ့ပလန်ရှိပြီးသားပဲ။နော်အဲ့တော့ကျွန်တော်တို့ဘုရားသခင်ကထားတဲ့အခြေအနေမှာအာသူ့ကြတော့ဘုရားကကောင်းကြီးပေးတယ်ငါဟိုတော့ကောင်းကြီးမပေးဘူးဆိုတော့ဘုရားအပေါ်မှာညှိုးညင်သောစိတ်နဲ့မချေမနှက်စိတ်နဲ့ကျွန်တော်တို့အသက်ရှင်ဖို့မဟုတ်ဘူးသူ့ကိုကောင်းကြီးပေးတဲ့ဘုရားဟာအချိန်တိုင်းငါ့ကိုလေကောင်းကြီးပေးမယ်လို့ positive မြင်ရမယ်တခါကျဘုရားနဲ့ပတ်သက်ရင်တော့ကျွန်တော်ကပါလေ negative မြင်တယ်နော်ကျွန်တော်တို့ဘုရားသခင်ကကျွန်တော်တို့အပေါ်မှာအကောင်းဆုံးလုပ်ပေးမယ် He knows the best for us သူဒီကျွန်တော်တို့အတွက်အကောင်းဆုံးကိုသိပြီးတော့အကောင်းဆုံးလုပ်ပေးမှာဖြစ်တယ်ဘာဖြစ်လို့လဲမိမိသားတော်ရင်ကိုမနှမျောပဲစွန့်တော်မူသောသူသည်သားတော်နှင့်တကွခတ်သိမ်းသောယာတို့ငါတို့ကမပေးပဲအဘယ်သို့နေတော်မူမည်နည်းတဲ့နော်ယောမရှိ34မှာကျွန်တော်အားလုံး32မှာအားလုံးသိတယ်ဟုတ်ပြီနော်နောက်တစ်ခါဖိလိပ္ပိမှာလည်းရှင်ပေါလုဘာပြောလဲဖိလိပ္ပိ4:19နော် My God shall supply all your need according to his riches in glory ငါ၏ဖျားသခင်သည်ဘုံအာနုဘော၌စံပယ်တော်မူသောစည်းစိမ်ရှိသည့်အတိုင်းသင်တို့အလိုရှိသမျှတို့ကိုယေရှုခရစ်အားဖြင့်ပြည့်စုံစေမယ်တဲ့ဆိုဗမာလိုကတော့သင်တို့အလိုရှိသမျှလို့ရေးတယ်အင်္ဂလိပ်မှာတော့ all your need လို့ပြောတယ်လိုချင်သမျှတော့မပြောဘူး all your desire မပြောဘူး all your want မပြောဘူး all your needs လိုအပ်တဲ့အရာမှန်သမျှ physical need ပဲဖြစ်ဖြစ်ကျန်းမာရေးလိုအပ်တာပဲဖြစ်mental need စိတ်ပိုင်းဆိုင်ရာတော့ငြိမ်သက်ခြင်းဝမ်းမြောက်ခြင်းလိုတာပဲဖြစ်ဖြစ်เนาะနောက် material need အိမ်မှာရုပ်ဝတ္ထုပစ္စည်းဆိုင်ရာပဲဖြစ်ဖြစ်เนาะ spiritual need ဝိညာဉ်ပိုင်းဆိုင်ရာเนาะတကူအစွမ်းเนาะ spiritual power discernment ပိုင်းခြားတတ်ခြင်းเนาะအဲ့ဒီ gifts စုစည်းစုဘာပဲ whatever need it may be เนาะ ministry မှာလိုအပ်တဲ့အရာပဲဖြစ်ဖြစ် ministry needs whatever need ဘာလိုအပ်ချက်ပဲဖြစ်ဖြစ်supply လုပ်မယ်။ဒါကြီးတော်ရှိပြီးသားပဲ။တခါကျဟာငါတို့ဘာတွေမှဖြစ်မလဲမဟုတ်ဘူး။ဖခင်က supply လုပ်မယ်လို့ကြီးတော်ရှိပြီးသား။အဲ့ဒီကြီးတော်တွေပုံမှာကျွန်တော်ဘာလုပ်မလဲ။ကင်ဆွဲပြီးတော့အသက်ရှင်ရမယ်။ဆူတောင်းပြီးတော့အသက်ရှင်ရမယ်။ဒါကြီး Charles Spurgeon ပြောတယ်လို့ပေါ့။အချင်းလူသားနော်ဖခင်သခင်ကြီးတော်များကိုပြတိုက်ထဲမှာအလှကြီးတဲ့ပစည်းအနေနဲ့နော်မထားပါနဲ့တဲ့။ထုတ်ယူပြီးတော့ဘာလုပ်မလဲ။အောင်ဆွဲပါတဲ့เนาะအဲ့တော့ခါလေဒီဖျားခင်ဂရီတော်တွေ claim လုပ်ပြီးတော့ခါလေ shut down တဲ့သူเนี่ย claim မလုပ်တဲ့သူเนี่ยကွာတယ်เนาะရတာနဲ့မရတာကွာသွားတယ်ဖျားခင်ဂရီတော်တွေကြိုင်ဆွဲပြီးတော့ကျွန်တော် shut down တခါလေကျွန်တော်တို့သားသမီးတွေကို
Jenaru, eh, no, samui awlu si, bapi me, nyapi me, satu kiri bilam apa bilah, bila. Samui awu ni tu abis awis ni, tadi bila balalu. Papa me jora deh malah, bapi me, ini hok dahwe kuzga, kiri bila bila, tadi kuah, kiri di deh pagi, mungkin ini nasi balu pulu le. Eh, lupa ya me, piat kaya le, tesa kiri di do piat piade. No luar ah kali jaya tesa kiri. Mati rade si de, mati de kajar orang cium piada wo, no? Oh, apa ibu ibu, ibu ibu, pi orang ada kiri day, malu husu, tadmi dia, ada apa lawe suruh, no? Kare, no? Kare, oh, mayu tiro setia ni, mati memin pure, orang lupa piao, piao bi kiri dia, apa piao kena le, tu pi orang habis ada me tua kiri, di do piao piade, orang jono balom le, kiri do kain swabi sudah me, saji aritori ba piao le suruh. Sudang dek kama, tahu tak mian yari, no? Sudang je suweche, jero TV dek. Ada balas ni, biar kene kiri doriu, biar kene siro maku jula biro, lampia biro, koro piora dekai, lo biro mubah lo tahu sujin pide. Faham tak? So biar kiri doriu bawa kain suwe biro, yang cijin dek tahu ame. So tahu ni le biar tanai lah, bihu tanai ni jenru tahu dah dek maca. Jangan lu senjara ada mereka tawi pinai do piada kepide. Do piada nama tawi bau jiwa si. No jangan lu yongji de, yongne dah le piada we. No, lu ni nero mepi dire yari roshi gongsi me. Dabe me piada kaya mata ni nama siu. Aro tu jangan lu agu bulure. No tu miochi bulure. No tu kan nama le kanari lucene. Jangan ada maji dale. Ngah betul ku Yesus piu amle miolin le ni de. Piada kena Yesus piu jendo pia, Yesus piu jatuh pia, no miolin ni de, Yesus piu boleh miolin ni de, no. Ada jauh, oh saya jadi udah mahu piu le sekarang, mana yang lecet piu le, no. Ah piada kena piu jendo aju lagu ya ni dah, no. Yang piu jendo dah, dah macam orang bertau suro, meja ura, no. Nenek bertau muwe, lure, nenek bertau ino, nenek beria, meja bertau ini, nenek kanza mampir de. Kesat tua meno, mata cahau, tahu sedi tunggu, mimi sekarang ni. Jangan iba, ke? Di malu alung uro, ma pioro, tiaw be, volunteer wap pijiaw. Tahu, ku ku sekarang ni ku jira lah. Di malu jira bila lu si si dekang ni tiaw lo, ku pijiu, mada jadi tapiro, papiaw, jesus pijiu. Ku pijira le pijiu mesu, mesu apa ni, no? Okay, aku nama Obi, Obi, ku tak cuci. Mike le yau, sorry. Ya, jesus lo, bo. นามาสวาจาสีเลยสิโรบุบานเนี่ยปารุเลสิโรจันนรุลูมันพยากรตีบีดาพิเดเกิดจริงที่อันเนี่ยคริสต์กูยงจีบีเตชิยามาดีกาพิเดเข้าไปเนาะเกิดเจสุตินเนี่ยจันนรุดีโรจันนรุคุยเป็นจริงตัวเลยเชยการตัดสินใจคุยมาเป็นโรเนาะแล้วเราบาเวพิบีเดียวเดียวเราเยี่ยราดูจิมาดูเมบาเวพิบีกูเยี่ยราเลยยาวกว่าสักกี่ปีเนี่ยกูน่าเลยดูเยี่ยบ เนาะจะนอนเราบริวิเลสุนีอาสาต้าอุวิสาเกษตรเวมโสยเนี่ยไอริยาดีกูโลกาตาดีชาดจาร์เออริยาดีลูอัตเตสุดาเก้าเงินบ่งชีเมนูผ้าพิจารณาเก่งตีบาร์เอนั่งกันนู้นเนี่ยต้องมาจินตยาวุยินชาบาทุยามาอุทัยบีโรมุเมสุดอัลบอดอสักกี่ปีลีวะกูน่าเลยตุลุยเลยเนาะเราเตรียมเตรียมโตมาดูเมฆมาเนี่ยโมหูแต่กูเนาะน่าเลยตุลุสักกี่ปี ยี่บุปผิดเลยแกน้ำมันงาเงวยกูลงเต็มเลยเนี่ยบาปผิดมาเลยเด็ดที่ชาวกูวันนี้จะเสียมาอืมเนาะบาปผิดตัวมันเลยบาปผิดตัวสองจีนเดียวกูเนาะพามีจีนเดียไม่เมื่อพิสิทธิ์เด็ดเต็มเชื่อมาเร็วจ้าอยู่ได้เนาะอะไร ทีนี้งูเต็มไปด้วยเจ้าลูเรียมิวมิวพี่ทีลูมีจัดเลยทุกสองจีนนี่เลยวูปาดว่าเลยแต่ช่วงงูเต็มไปด้วยเจ้ามีมีรูเอกูขานาวยาวสาเลยที่พี่ตัวเลยแต่ช่วงเจ้าเรางูยาวบุตรสิ่งตัวนี้อัตกูตาโพที่พี่ตัวเลยน้องจีจ้าลูจะทำอะไรเลยสิเลยตัวงูยาวไม่สิ่งประตูแบบพี่ตาเมย์น้องสไนป์บ้านเนี่ยพี่เมย์ตัวบิดอตู่นิมิโอโซเน่น้องคาร์เรพี่สีพี่เมย์พี่เลยก็รอ วิญญาณบุตรชัวร์เลยก็เลยกระจายนี่เลยเนี่ยเลี้ยงเลี้ยบีโร่เนาะก็เลยลูกจ้าเด็กดูดีสิแล้วพี่เที่ยวจ้าเส้นวาร์เนาะที่มาตุยสองจีเนี่ยจ้าเส้นวาร์เลยไม่เมื่อพี่สีเด็ดโตแต่ไม่เชื่อมาเร็วจ้าอุตเตอร์เลยเกี่ยวบีเอ
နမချောက်လူကာခန်းကြီးစနစ်အငယ်59နေ27နှစ်အရည်နေဒီလူကိုတဲ့ဘုရားသခင်ကဘယ်လိုခေါ်တယ်လဲလူမိုက်နော်သူကအရန်ချမ်းသာတဲ့တထေးကြီးဖြစ်တော့လဲဘုရားသခင်ကသူ့ကိုလူမိုက်လို့ပဲခေါ်တယ်နော်ဘယ်လိုလူစားမျိုးဟာဒီတထေးနဲ့တူတယ်လဲအငယ်27ကိုဖို့ဘာနာကိုစီးပူးတယ်နော်ဘုရားသခင်ရှေ့မှာတော့သူကအစင်းရဲနေတယ်နော် ကျူစားပြီးတော့ငွေစုစောင်းနေဒါပေမဲ့ဘုရားသခင်ရှေ့မှာဆင်းရဲတော်သူဖြစ်တယ်အခွတ်တော်ကဘာကိုသတိပေးနေတယ်လဲတဲ့အငယ်59မှာလောဘလူကြီးခြင်းကိုသတိနဲ့ကျင်းရှောင်မှုနော်တခါကြကြကျွန်တော်တို့ကကိုမှချမ်းသာရဲ့သားနဲ့ပိုးရေးပိုးရေးပါလေချမ်းသာဖို့ပဲခါကျူစားတယ်နော်လောဘကလည်းအတော်မတတ်နိုင်ဘူးပေါ့ခါလေနော်လောဘကိုကမထိန်ချုပ်နိုင်ပဲနဲ့ ကလေးရလေလိုလေအိုတစီဆိုတဲ့စကားလိုပဲကလေးဆက်ဆက်ပြီးတော့ဆင်းရဲသွားမှာစိုးလို့နော်ရှိပြီးသားနေပိုးပြီးပိုးရှိအောင်လှုပ်ရင်းရနေကလေးဖရာသခင်နဲ့ဝေးသွားတဲ့တတတာတွေအများကြီးရှိတယ်နော်ကဲနမခွနိကနဲ့ဥခရိယံများဟာသူတို့ရဲ့ပျက်စီးဆုံးဆုံးသွားတဲ့ဥစ္စာအပေါ်တဲ့ဘလို့သဘောထားခဲ့တယ်လေနော်ရေဘဲတစဲ30လေးမှာအဖြစ်မှန်ကိုမြင်တာပါတဲ့ဘလို့ဖြေတာလဲမတုံနော် ထိုးတယ်မုံမြတ်တဲ့အရာကိုရထားကြအောင်ဒီလိုဝမ်းမြောက်ခဲ့ကြတယ်မှန်ပါတယ်နော်ကဲအောက်ကဒီဟိုဘောက်စ်လေးထဲမှာနော်ဒီမှာဒေးဗစ်လီဗင်စတုန်းပြောတဲ့စကားကိုဖတ်ကြည့်အောင်ခရစ်တော်ရဲ့နိုင်ငံတော်မှာအပကျွန်ုပ်ပိုင်ဆိုင်တဲ့ဘေးအရာကိုမြတ်တန်ဖိုးမထားလိုပါကယ်၍ထိုးနိုင်ငံတော်အတွက်အကျိုးဖြစ်စေမယ်ဘုရားရဲ့အကြံစီတိုင်းဘုန်းတော်ကိုသင်ရှားစေမယ်ဆိုရင် ကျွန်ုပ်ရဲ့ဥစ္စာများကိုပေးကမ်းမယ်သို့မဟုတ်စောင့်ရှောက်မယ်ကျွန်ုပ်မျှော်လင့်အားကိုးမယ့်အရာဟာဘုရားသခင်သာဖြစ်တယ်။နော်ဒါဒေးဗစ်လီဗင်စတုန်းဆိုတဲ့ဆရာကြီးကအာဖရိကမှာသွားပြီးသာသနာပြုတဲ့ပုဂ္ဂိုလ်ဖြစ်တယ်။နော်သူ့အသက်တာထဲမှာတန်ဖိုးထားတဲ့အရာကတော့ခရစ်တော်ရဲ့နိုင်ငံတော်မှာအပဘယ်အရာကိုမှတန်ဖိုးမထားဘူးတဲ့။နော်နိုင်ငံတော်အတွက်အကျိုးဖြစ်မယ်။နော်ဘုရားရ
ောင်မှာကျွန်တော်ဆက်လက်လေ့လာအောင်ဖတ်ကြည့်အောင်ဘာနာဆူဆိုတာဘာနာဆူဆိုတာသူတို့ရဲ့ဥစ္စာကိုသိနေပေးခြင်းဖြစ်တယ်ခရီးဟာမိမိတည်းတာစီစဉ်လို့ရှိတဲ့ရတယ်အကြောင်းကတော့ဒီလိုကိုပြန်အကျင့်ပိုင်လို့ဖြစ်တယ်နော်ဘာနာဆူဆိုတာကဘော့စ်ပိုင်ရှင်တစ်ထေးမဟုတ်နော်သူကတရားရောက်ကသူ့ကိုအတ်ထားတဲ့အရာကိုအဲသူကထိမ့်သိမ့်ပေးရတဲ့တာဝန်ရှိတယ်ဒီနေ့ကျွန်တော်တို့ကလည်း boss မဟုတ်ဘူးဘုရားသခင်ကျွန်တော်တို့ပေးထားတဲ့အရာအားလုံးကိုထိမ့်သိမ့်စောင့်ရှောက်ရမယ်ဘာနာဇိုးတွေဖြစ်တယ်ဘာနာဇိုးကောင်းဖြစ်ဖို့အရေးကြီးတယ်နော်ကျွန်တော်တို့ကိုလည်းဘုရားပိုင်တယ်လို့ကျွန်တော်တို့ပေးထားတဲ့ပစ္စည်းတွေအားလုံးကလည်းဘုရားပိုင်တယ်အဲ့တော့ကိုယ်ပိုင်ဆိုပြီးတော့ကိုယ့်ကိုစိတ်ကြိုက်အသုံးပြုဖို့လည်းမဟုတ်ဘူးနော်တစ်ခါလေကျကျွန်တော်တို့ကဟာဆေဘုတ်တဘွားတော့ဘုရားနဲ့ဆိုင်နေကျန်တာငါပိုင်နေငါစိတ်ကြိုက်အသုံးပြုမယ်ဆိုမဟုတ်ဘူးကျန်တဲ့ဟာကိုလေဖះအလိုတော်တိုင်းဖះပြညုံတဲ့အတိုင်းဘလို့အသုံးပြုမလဲဆိုတာကိုကျွန်တော်တို့ကနော်စီမံခန့်ခွဲပြီးတော့ကောင်းသောဘာနာစုဖြစ်ရမယ်ဘုရားသခင်ရှိတဲ့ဉာဏ်ပညာကိုကျွန်တော်တောင်းခံရမှာဖြစ်တယ်ကျွန်တော်မရှိဘယ်နေရာမှာဘုရားသခင်ကကျွန်တော်တို့ကိုတစ္ဆာရှိတဲ့ဘာနာစုဖြစ်စေခြင်းတလေတဲ့တကော6 19 20အရာဟဲ့ကိုခန္ဓာနဲ့အဲစိတ်ဝိညာဉ်နော်နော်ကိုယ်ခန္ဓာနဲ့စိတ်ဝိညာဉ်အားဖြင့်ဘုရားသခင်ရဲ့เนาะဂုဏ်တော်ကိုထင်ရှားစေဖို့เนาะဒီနေ့အားဖြင့်ကျွန်တော်တို့ရဲ့ကိုယ်ခန္ဓာကိုလည်းစောင့်ရှောက်ဖို့လိုတယ်စိတ်ဝိညာဉ်ကိုလည်းစောင့်ရှောက်ဖို့လိုတယ်เนาะဘာနာဆိုးဆိုတာကောင်းသောဘာနာဆိုတာအလွန်ကျူးကျွန်တော်တို့သုံးဆွဲခြင်းညီเนาะမလုပ်ဘူးဘုရားလိုတော်တိုင်းပဲကျွန်တော်တို့ကိုယ်ခန္ဓာကလည်းကျွန်တော်တို့ပါလေဘုရားသခင်ရဲ့အလိုတော်အတိုင်းပဲเนาะအိတ်ချိန်တန်းအိတ်ရမယ်နားချိန်တန်းနားရမယ်เนาะစားချိန်တန်းစားရမယ်စားတင်တာမစားတင်တာဒါတွေအားလုံးကိုကျွန်တော်တို့ကပြူဆိုင်မှာဖြစ်တယ်တချို့ကတော့ပစ္စလကနေတတ်တယ်เนาะအဲ့ကိုခန္ဓာကိုကျမ်းမာရေးကိုလည်းဂယူမဆိုင်ဘူးအမှန်ကျွန်တော်တို့ရဲ့ကိုခန္ဓာကလည်းကျမ်းစာထဲမှာပြောရတယ်မလားသင်တို့ကိုခန္ဓာကဖျားကင်ချိန်ဝတ်တော်မူတဲ့ဗိမာန်တော်ဖြစ်တယ်ဒါကိုစောင့်ရှောက်ရမယ်ညဉ့်ညူးစေတာမဖြစ်ရဘူးတန်ရှင်းစွာအသက်ရှင်ဖို့လည်းဖြစ်ရမယ်ပြီးတော့ကျမ်းမာရေးတို့ကိုလည်းဂယူဆိုင်မှာဖြစ်တယ်เนาะဒီခါကျတော့ကျွန်တော်တို့ဒီတိတ်ဂယူမဆိုင်တဲ့အခါမှာယောဂါတွေအများအပြားဖြစ်ကြတယ်เนาะကျွန်တော်တို့ဒီစေပညာမှာတော့တို့ကယောဂါနှစ်မျိုးပေါ့တို့ကပိုင်းခြားလိုက်တယ်တစ်ခုကဘာလို့ဆို infected disease ကူးစက်တဲ့ယောဂါ
နောက်တစ်ခုကတော့ lifestyle disease ကိုယ့်ရဲ့အသက်ရှင်နေထိုင်ပုံဟာမှန်မှန်တဲ့အတွက်ကြောင့်ဖြစ်လာတဲ့ရောဂါအဲ့ဒီနှစ်ခုကိုကျွန်တော်တို့ကကြည့်မယ်ဆိုရင်ဒီ lifestyle disease ကများတယ်နောက်ကိုယ့်ရဲ့ lifestyle ကိုပြင်လိုက်ရင်အဲ့ဒီမှာအသက်တာကျန်းမာရေးအပူကောင်းလာမှာဖြစ်တယ်တခါလေကျွန်တော်တို့အိတ်ချိန်မအိတ်ဘူးနော်ဘာလဲကျွန်တော်တို့လှုပ်ချင်တဲ့အရာတွေကိုပဲဆက်ပြီးတော့လှုပ်မိတတ်တယ်နော်ကျွန်တော်မှတ်မိသေးတယ်ကျွန်တော်တို့ဆရာတယောက်အဲဒီ German ဆရာပဲကလောမှာတင်တန်းလုပ်တော့သူကမေးကုန်းမေးတယ်တင်တန်းသား60လောက်ရှိတယ်ကဲဒီထဲမှာတဲ့ည9နာရီမတိုင်ခင်အိတ်တဲ့သူတွေလက်ထောင်နဲ့နှစ်ယောက်လောက်တော့ရှိအောင်ကျန်တဲ့လူတွေအားလုံးက9နာရီနောက်ပိုင်း10နာရီ17နာရီ12နာရီမှအိတ်ကြတယ်မေးခင်ဗျားတို့ကအသက်တူမဲတဲ့သူကပြောလိုက်တယ်ဒါသူကပြောပြနော်ဟိုဘာကြောင့်လဲဆိုခန္ဓာကိုယ်ရဲ့အစိတ်ပိုင်းနေရတဲ့ဒီ regeneration ပြန်ဖြစ်တာရှိတယ်။ဥမာအသည်ဆိုရင်17နာရီဝင်ကျက်လောက်ဆိုလို့ရှိရင်သူကအသည်ထဲမှာရှိတဲ့စိတ်တောက်တွေပြန်ပြီးတော့သူ့ဟာသူ့ထဲထဲမှာတော့ဘုရားသခင်ဖန်ဆင်းကြတဲ့ကဒီ system ထည့်ထားပြီးသားအဲ့ဒါမကောင်းတဲ့စိတ်တောက်တွေသူကဖြစ်ခါတဲ့သူ reduce ပြန်လုပ်ဖြစ်တာနောက်ပြီးတော့ regeneration ပြန်လုပ်ဖြစ်တယ်အဲ့ဒီအချိန်မှာကိုကအသည်ကအနာမရဘူးလေသူကရှောက်ပြီးသွားနေသေးတယ်ညတဲ့တကောင်ဒီမအိပ်သေးဘူးဆိုတော့အဲ့ဒီမှာဘုရားသခင်ရဲ့ system ပြက်စီးသွားတယ်ဟုတ်ပြောမယ်အထဲမှာရှိတယ်ခန္ဓာကိုယ်မှာရှိတယ်အဲ့ဒီခါကျတော့လူဟာထိခိုက်လာတယ်အဲ့တော့အ ਨੇ ဆုံးတော့အဲ့ချိန်တော့၈နာရီလောက်အဲထားဖို့ပေါ့လေဆိုတော့ဆရာကြီးကတော့အကြံဉာဏ်ပေးတာပေါ့နော်ဘာလို့ဆိုတော့တချို့ကတော့ဟာအဲ့လောက်မထားဘူးဆိုတော့ခဏလေးနဲ့ကျန်းမာရေးထိခိုက်ပြီးတော့အသက်တူတူနဲ့နော်ဆုံးပါသွားတာတွေရှိတယ်အဲ့တော့ဘုရားသခင်ကကျွန်တော်တို့ကိုကျန်းမာစေခြင်းနဲ့နော်နောက်ပြီးတော့၁၂နာရီရဲ့ဒီဘက်ပိုင်း၃နာရီလောက်ညာ9နာရီနဲ့3နာရီပေါင်းလိုက်10နာရီအဲ့လိုအိတ်ရှင်းကားတဲ့ဟိုဘက်12နာရီရဲ့နောက်ပိုင်းမှာအိတ်တဲ့6နာရီနဲ့တွားညီရယ်ဒီဘက်ဒါကြောင့်ရှေးလူကြီးတွေအသက်ရှိတယ်ဆိုတော့အဲ့ဒါပဲလေစောစောအိတ်တယ်အဲစောစောလဲထနိုင်တယ်နော်ဒါပေမဲ့ကျွန်တော်တို့ကတော့ညတဲ့ကောင်မှအိတ်တော့မနေ့စောထားဖို့မလွယ်ဘူးအဲ့ဒါတွေကကျွန်တော်တို့ပြန်ပြင်ရမယ့်အရာတွေဖြစ်တယ်နောက်ကကျွန်တော်တို့တက်မဲ့တဲ့အရာတွေကိုကျွန်တော်တို့ကားနေငန်စားတဲ့အချိုတွေနေငန်စားတဲ့အခါမှာစီဂျိုတွေဖြစ်တယ်အင်္ဂါနေစားတဲ့အခါမှာခါရဲသွေးတိုးတွေဖြစ်တယ်။အမျိုးမျိုးပေါ့နော်။ဒါတည်းလည်းဂရုစိုက်ရမယ့်အရာတွေဖြစ်တယ်။တခါတော့ဆရာကြီးဦးမျိုးချစ်ရှင်လူတယောက်ပြောတယ်။ဝတ်သားကသူ့ဆရာဝန်ညွှန်ကြားတာမစားဘူး။သွေးတိုးရှိတယ်။မတည့်ဘူး။သူ့ရှောင်ဖို့ပြောတယ်။သူကကျွန်တော်ယုံကြည်ခြင်းနဲ့စားမယ်တဲ့။အဲ့ဒါနဲ့ဆရာကြီးကပြောလဲဆိုချင်း။အေးမင်းယုံကြည်ခြင်းနဲ့စားရင်တော့ငါမပြောလို့ဘူးတဲ့။မင်းတက်မဲ့ခြင်းနဲ့စားရင်မချခင်သေးမယ်တဲ့။နော်တခါကြပါလေ။ယုံကြည်ခြင်းကြောင့်စားတာလားတက်မဲ့ခြင်းနဲ့စားလားကိုယ့်ကိုစဉ်းစားရမယ်တခါကျကိုယ်တက်မဲ့လို့ကလည်းပြောတော့ယုံကြည်ခြင်းနဲ့စားမယ်ဆိုအဲ့ဒါလည်းသတိထားဖို့ရှိတယ်နော်ကဲနံပါတ်2နော်အေဖက်55 56မှာကျွန်တော်တို့ကဘယ်ခန္ဓာမှာသစ္စာရှိတဲ့ဘာနာစုဖြစ်ရမလဲအချိန်နော်အချိန်ကိုလည်းကျွန်တော်တို့ကဘာနာစုကောင်းကဲ့သို့ခွဲခတ်မှတ်သားပြီးတော့အသုံးပြုရမယ်ဘုရားသခင်ကရောက်တိုင်းကို24နာရီပေးတာအတူတူပဲဒါပေမဲ့တချို့လူတွေကအချိန်ကိုအချိုးရှိရှိနဲ့အသုံးချတတ်တယ်နော်တချို့ကြတော့အချိန်ကိုပါတယ်ဖြုံးတယ်လို့ဖြစ်သွားတယ်ထိတိရောက်အချိုးရှိရှိနဲ့အသုံးမချတတ်ဘူးအခြားသူတွေကအောင်မြင်တဲ့အချိန်မှာသူကမအောင်မြင်ဘူးဖြစ်သွားတယ်ဘာလို့လဲဆိုတော့အချိန်ကိုကောင်းကောင်းမသုံးတတ်ဘူးနော်အချိန်ဆိုတာငွေလိုမဟုတ်ဘူးလားငွေတရားကိုတဘောကဒီနေ့မသုံးသေးဘူးမနေ့ပြန်မှသုံးမယ်နောက်တစ်လမှသုံးမယ်စုထားလို့ရတယ်အချိန်ကတော့ဒီနေ့ရတာတဲ့တနာယူအချိန်ပိုလေးတနာယူဒီနေ့သုံးရင်သုံးမသုံးရင်ဘယ်တော့မှသုံးလို့မရတော့ဆူထားလို့ရတဲ့အရာမဟုတ်ဒါအချိန်ကိုကျွန်တော်တို့အချိုးရှိရှိအသုံးပြုတတ်ဖို့เนาะပညာမဲ့ကဲ့သို့မဟုတ်ပညာရှိကဲ့သို့စစ်စစ်မြေမြေကျင့်ဆောင်မှုဖြစ်တယ်ဟုတ်ပြီเนาะကဲနံပါတ်3တစ်ပေ40မှာပြောလဲเนาะကျွန်တော်တို့ကိုဘုရားသခင်ပေးထားတဲ့စုကျေးဇူးတွေ talents တွေ gifts တွေအဲ့ဒါတွေကိုဘာလို့ရမလဲသစ္စာရှိတဲ့ဘာနာစုဖြစ်ရမလဲခုပေးထားတဲ့အရာတွေကိုဘုရားသခင်ဘလိုတော်ရှိတဲ့အတိုင်းပြန်လဲပြီးတော့အသုံးပြုဖို့စက္ကပ်ဖို့ဝေငှပေးကမ်းဖို့ဖြစ်တယ်နံပါတ်၄တက်တဲ့နှစ်လေးမှာပါလေဧဝံဂေလိတရားဧဝံဂေလိတရားနဲ့ပတ်သက်ရင်လည်းကောင်းသောဘာနာစုဖြစ်ရမယ်နော်ကျွန်တော်တို့ဧဝံဂေလိတရားကိုလည်းကျွန်တော်တို့ကောင်းမွန်စွာဟောပြောသတိခံဖို့ဖြစ်တယ်တော်နံပါတ်5 529 စနစ်က24မှာနော်အဲဖျားပြီးတဲ့အရာအားလုံးနော်ခတ်သိမ်းသောအရာတို့သည်တကူတော်ကြောင့်ဖြစ်ပါ၏နော်ကိုတော်ကြီးဥစ္စာတွေကသာကိုတော်ဟာပြန်ပေးပါတယ်ဆိုတော့နော်အဲ့ဒါကြောင့်
ဖျားပေးသမျှအရာအလုံးကျွန်တော်လက်ဝဲမှာကျွန်တော်ခံစားရတဲ့အရာအလုံးကိုကျွန်တော်ကောင်းသောဘာသာစိုးအနေနဲ့ကျွန်တော်အသုံးပြုရမှာဖြစ်တယ်။ကိုယ်ကြိုက်တယ်လို့စိတ်ကြိုက်အသုံးပြုဖို့မဟုတ်ဘဲနဲ့နော်ဖျားသခင်ပြညွန်တယ်လို့လမ်းပြတယ်လို့လူတွေကိုတနာတယ်ဆိုရင်တော့မှကျမ်းစာထဲမှာဘယ်လိုရေးထားလဲ။ဉာဏ်ပညာရှိပြီးတော့မှအချို့သောသူကိုတနာရမယ်။လူတိုင်းကိုတနာပြီးတော့ရှိသမျှအကုန်လျှောက်ပေးလို့မရအောင်။အချို့သောသူကိုတနာရမယ်။ဒါမှဒါတော့မှဆူတောင်းနာရမယ်နော်ညံဒီလူကိုတကယ်ပေးဖို့ဖះဖော်ပြလားမဖော်ပြဘူးလားပိုက်ချတတ်တယ်ဒီခါကျကျွန်တော်ကစိတ်နဲ့ပဲတနာပြီးတော့ပေးမိတတ်တယ်အဲ့တော့ဖះသခင်ရှိမှမေးရမယ်နော်ဆရာဥတ္တမောင်ထွန်းဆရာကြီးဥတ္တမောင်ထွန်းပြောတာကျွန်တော်တခါမှတ်မိတယ်ဟိုစိတ်တို့ထိပ်ပြီးတော့နော်ဟိုဖះမခိုင်းမင်းနဲ့ပေးတဲ့သူနဲ့တကယ်ပဲဖះပေးခိုင်းလို့ပေးတဲ့လူကမတူဆိုတော့ကဖះကနှိုးဆိုလို့ခမားကတဲ့เนาะ나이ကိုချွတ်ပြီးတော့အဲ့နှိုးဆော်ခံရတဲ့သူပေးလိုက်တယ်ဆိုရင်တဲ့မကြခင်မှာ나이တလုံးအစ်စ်ဖះပြန်ပြင်ဆင်ပေးတယ်တဲ့ဒါပေမဲ့ဖះမနှိုးဆော်ဘဲနဲ့ကိုယ့်အကူစိတ်ကတနာပြီးတော့ emotion ဖြစ်ပြီးတော့ပေးလိုက်ရင်တဲ့เนาะနောက်တစ်နှစ်နောက်နည်းနည်းလောက်ပြန်ဆောင်ရတယ်အဲ့나이တလုံးပြန်ရဖို့အတွက်တခါတခါအဲ့လိုမျိုးပေါ့เนาะဒါကပြောပြတာသူကသူ့အတွေ့အကြုံနဲ့သူပြောပြတာအဲ့တော့ကျွန်တော်တို့ကကိုယ့်ရဲ့စိတ်ရဲ့အလိုတိုင်းပေးဖို့မဟုတ်ဘဲနဲ့ဖယားသခင်ပေးခိုင်းတဲ့အခါမှာပေးဖို့เนาะဒါလည်းအရေးကြီးပါတယ်เนาะကဲနံပါတ်9မဿဲ25 14 30ကိုစဉ်းစားဆင်ခြင်ပြီးအဖြေမှန်ကိုမြင်တာပါတဲ့ဖြေမှန်ပါလေနံပါတ်3ငယ်သားတယောက်စီကိုအစွမ်းတတ္တိရှိတဲ့အတိုင်းတာဝန်တစ်မျိုးစီပေးထားပြီးတော့တယောက်စီထံမှပေးအပ်ထားတဲ့တာဝန်ရဲ့အချို့အတိုင်းအချို့မြတ်ကိုပြန်လည်ရရှိဖို့ဖယားသခင်မျှော်လင့်တယ်ကျွန်တော်အလုံးမှတ်မိတယ်နော်တခင်တပားကသူ့ရဲ့ဂျွန်၃ယောက်ကိုအခွဲ50အခွဲ20အခွဲ30အော50တမားတခင်ပြန်လာတဲ့အခါမှာအမြတ်50နဲ့စက်တာတော့ဒါရုတစ္ဆာရှိတော့ငယ်သားကောင်အခွဲ20တမားကလည်းအမြတ်20အခွဲအမြတ်20ရတော့ဒါရုတစ္ဆာရှိတော့ငယ်သားကောင်အခွဲ30တမားကတော့ဘာလို့လဲမြေကြီးထဲမှာပွက်ထားတယ်အဲ့တော့တခင်ကဘာပြောလဲမင်းကွာတဲ့နော်ဒီဟာကိုမင်းကိုယ်တိုင်မလုတ်တက်ရင်အမျက်ရအောင်မလုတ်တက်ရင်တော့မှအချားလုတ်တက်တဲ့လူလက်ထဲအားလိုက်လို့ရှိရင်အနည်းဆုံးအတိုးလေးတော့ရနိုင်တယ်ဆိုတော့နည်းနည်းလေးတော့လုံးဝအခွက်30မမြတ်ရင်တော့မှအနည်းချင်းအမျက်ရရင်လေနော်တခင်ကနှစ်သက်မှာပေါ့နော်အဲ့ဒီကြံပိုက်ကအတိုးချီးစားဖို့အားပေးတဲ့ကြံပိုက်တော့မဟုတ်ဘူးနော်တကယ်ချိုးလူတွေကအဲ့ဒါကိုသွားပြီးတော့နော်အားဒါဒီမှာအတိုးချီးစားဖို့အတွက်ကိုတော့ဟိုဖះကအားပေးတယ်လို့ထင်တယ်မဟုတ်ဘူးပြောချင်တာကဘာလဲဆိုရင်အနေချင်းဖျားအတွက်အမျက်ရအောင်လုံနိုင်ရင်လည်းလုံဖို့တဘွားဖျားသခင်ကနော်အမျက်ရဖို့ရန်လှုပ်စီခြင်းတယ်ကျွန်တော်တို့ဘာပဲလုံလို့နော်ဘာပဲလုံလို့သခင်အတွက်အမျက်ပြန်ရဖို့ဘယ်လိုလုပ်မလဲဟလာကိုကျိုးသွားတဲ့နေရာဒီမှာနော်သခင်အတွက်အမျက်ရအောင်ဖျားသခင်နဲ့သူ့ရဲ့နိုင်ငံတော်အတွက်အမျက်ရအောင်ကျွန်တော်တို့ဟိုပေးထားတဲ့နော်ကောင်းကြီးမင်္ဂလာတွေစုကျေးဇူးတွေနော် time talent treasure အပြင်ဘယ်လိုကျွန်တော်တို့အမျက်ရအောင်လုပ်မလဲဆိုတော့ခုနကအခွက်30တမားကသူ့အတွက်လည်းမသုံးသူများအတွက်လည်းမသုံးနော်သူ့တခင်အတွက်လည်းမသုံးအမျက်ရအောင်သူမလုံနိုင်ဘူးလုံးဝမလုံနိုင်ရင်တော့မှအခြားတယောက်ရှိမှသူ့ဟာကိုခဏပေးပြီးတော့ပွားအောင်တိုးအောင်သူမလုံခဲ့ဘူးအဲ့ဒါကြောင့်စိုးညစ်ပြီးတော့ငယ်သားလို့ခေါ်တယ်နော်ဒီနေ့ကျွန်တော်တို့ပေးထားတဲ့ဗန္နာစွန်းအစွန်းတတ္တိတွေကိုနော်တခင်အတွက်အမြဲရအောင်လို့ဖို့တခင်ကအလိုရှိတယ်ဆိုတော့ကျွန်တော်နားလေရတယ်။ကဲနံပါတ်30ကိုကြည့်အောင်ကျွန်တော်တို့ဟာဘုရားသခင်ရဲ့ဘာသာစိုးဖြစ်တဲ့အတွက်ဒီနေ့ကျရင်ကွက်လာမှာနော်။ဘာရေးတာလဲ။အဲဘုရားသခင်ရဲ့စစ်ကြောစီရင်ခြင်းခံရမယ်ဆိုတာကိုသတိပြုပါနော်။ဘုရားသခင်ရှေ့မှာ accountable ဖြစ်တယ်။ပြန်ပြီးတော့အပြည့်ပေးရမယ်အစီရင်ခံရမယ်နော်။လူအစစ်မှာမဟုတ်ဘုရားအစစ်မှာနော်ကျွန်တော်ဌာနဆိုင်ရာတွေမှာဆိုရင်စင်းစစ်ဝင်လာတော့မယ်ဆိုရင်လူတွေကြောက်လားမကြောက်ဘူးလား။မမကငါလုထားတဲ့လူကတော့မကြောက်ဘူးနော်မမနဲ့လူကတော့အားကမကြခင်ပေါ်တော့မှာပဲဆိုတော့ထောက်ကြတော့မယ်ဆိုကြောက်နေတာနော်စင်းစစ်ကိုကလတ်ထိုးတာနဲ့နော်ကောင်းကောင်းကျွေးမွေးတာနဲ့အမျိုးမျိုးပါလေစင်းကိုဖျောက်တာတို့လိန်တာတို့အမျိုးမျိုးဒါတွေကကျွန်တော်တို့ကြားနေရတယ်ဒီနေ့ကျွန်တော်တို့ရဲ့အသက်တာထဲမှာနော်ကျွန်တော်တို့ဟာတရားဟောပလင်မှာပဲလမ်းဆုံးမှာမဟုတ်ဘူးတဲ့တရားစီရင်ရပလင်ရှိမှာကျွန်တော်လမ်းဆုံးမှာဖြစ်တယ်နော်ဆက်ဆက်မြေအများအားပြောတယ်ဒါကြောင့်ကျွန်တော်တို့ဟာသတိထားရမယ်ကျွန်တော်တို့ပေးထားတဲ့ဘာနာတွေနဲ့ပတ်သက်ပြီးတော့တစ္ဆာရှိသောဘာနာစုကောင်းဖြစ်ဖို့
Okay, ngui gu le pinya si zwa atong piu bu. No? Ne pata biro kao zin, au ma. Number 7, chanuk tu ye lo ka ousa pa si miya u piyat ke, mi miya lo a mi ni, piyat ke an lo ma la. Mba ma ma lo, tu ma ko upie so bida pi de. No? Hata su bapilu lu ngui kao tu le me zia si da wo. Hore ma la? Eh? Eh? Okay, number 7 ji yao. Dodo piyat ke nga chanuk tu a, ba akwen tu, pi da le. มาเดชาวเนเสมาปาขึ้นทุบไปได้กองเงินบ่นในบานาโกสีบูโวสุซาวโบเนาะทาวระติเมอย่าฤทธิ์ด้วยเจริญรู้เยยกป้ายเสียปี้ได้อย่างวยจีอตงผุบเนาะเปกัลหลุดาอย่าတွင်ดาวินิชิชินตามะกะเวขันษาเมทาวระสุละผุเลยဖြစ်တယ်เนาะคริตโตตนเตนาฤทธิ์องค์ศาปสิเมอมีโดเนี่ยอดูกองเงินบ่นโตอยู่ซาวบตวานัยไปเม โจติมิรอเปปุท้าနိုင်จาวโอคริตโตก็ရှင်းเล้นสวาพอပြเกเรโอเคนัมเบอร์7มัทเธยอขันจี19อังเกษ7ข้อ27มานัมเบอร์1อฉีกันปยัตตนามาเดพยาธิคินอโปมาติสสาสร้างจีนဖြစ်တယ်สร้างยันဖြစ်တယ်บ่เนาะมันสร้างยันรู้เปลี่ยนไล่ผู้ก้าวเนี่ยเนาะอฉีกันปยัตตนารอพยาธิคินอโปมาติสสาสร้างยันဖြစ်တယ်มันละมาล่ะมันมาเดนัมเบอร์1เนาะคริตโตก็ทูตะเทลีกู ซีเอออดุบุชันตาอูจูซานี่จูซาลุ่นนี่จินลอเด้หุล่ะบ่ฮู้บ่าวเนาะอืมสอพยาป่ายเนี่ยอย่าพยาค้ายเนี่ยอะไดบานาซูนี่เนี่ยลุ่ผู้เนาะหลูอัดเด้ลูกตูก็ตนเตนนี่จินผิดเด้ดามาเตคันจี19อังเก17ข้อนี่23มาเกนัมเบอร์14คันอยู่ยาชิจินเตปีกันจินก็ปูยิ่แม็ดเด้สุริสกาอูตินบลูเทมิยูซบาตะเล่เด้ตะมันโนวุฒุคันจี20 เนาะเอ้กูก็บลูคันอยู่ท้าตะเลยบลูทิเมนตะเลยปีกันไหนนากูกูอ่ะตาวิเม็ดเด้มิงคลาตาวิมิงคลาရှိတယ်လို့ခံယူသလားဒါမို့ရင်သူများရှိရတဲ့ရယူဖို့ပဲတော့ကျွန်တော်စဉ်းစားခြင်းသလားเอ้ปีกันခြင်းကตาวิมิงคลาရှိတယ်เนาะปีกันไหนတော့အဆင့်ปีกันခြင်းเนี่ยစေတနာစိတ်ရှိခြင်းကရယူခြင်းเนี่ยစိတ် อัตตะกูบ่ปิゅ่ได้สิทธิ์เตปู่ยิหมอเม็ดเด้ลูกเจนรัวอเมรันทิ่มผ่ายามาဖြစ်တယ်ကျွန်တော်ကလေးတွေငယ်တဲ့အချိန်မှာတော့သူတို့ဝိစားလေးတွေရှိတယ်တပြည့်သူတို့ကြီးလာတော့ဝိစားလေးတွေကသူတို့နဲ့မတော်တော့ဘူးဒါပေမဲ့သူတို့ကကလေးတဘာဝတော့ဟာဗျလေအဲဒီအရာလေးတွေကိုသူတို့ဝိလို့မရဘူးသူတို့တိန်းထားခြင်းတယ်เนาะကျွန်တော်ကပြောတယ်မဟုတ်ဟိုစင်းရဲတဲ့ကလေးတွေရှိတယ်သူတို့ပေးဖို့ပေါ့เนาะ ပထမတော့သူတို့ကတော့ပေးခြင်းနဲ့စိတ်တော့မရှိဘူး။ဒါကျွန်တော်ရှင်းပြရတယ်။နော်မင်းတို့အသက်ကြီးလာလို့ရှိရင်တော်လည်းမတော်ဘူး။ဒါလေးတွေအဝတ်တရားဆွေးသွားမှာ။တော့အခုချိန်မှာပေးလိုက်တယ်ဆိုရင်တကယ်စင်းရဲတဲ့ခက်ခဲတဲ့လူတွေတွေကအကျိုးဖြစ်မယ်။နော်ကလေးတွေငယ်ချင်းချင်းနေနဲ့အဲ့တော့သူများပေးမှရတဲ့အဆင့်နဲ့သူများကိုပေးနိုင်တဲ့အဆင့်ဘယ်ဟာကိုမင်းတို့လိုချင်တယ်လဲ။ သူစဉ်းစားတတ်အောင်ပေါ့နော်စဉ်းစားတတ်အောင်တခါကျကလေးဆိုတော့တိတ်မစဉ်းစားတတ်ဘူးเนาะလူကြီးကလမ်းညွှန်ပေးဖို့လိုတယ်သူများပေးမှကိုရတဲ့ဘဝမျိုးနဲ့သူများကိုပေးနိုင်တဲ့ဘဝမျိုးစွန့်ကျင်းနိုင်တဲ့ပေးကနိုင်တဲ့ဘဝမျိုးဘယ်ရလိုချင်တယ်လဲလို့ပြီးတော့သူတို့ကပေးနိုင်တဲ့အဆင့်ကိုလိုချင်တယ်တဲ့ပေးခြင်းနဲ့စိတ်ဖြစ်လာတယ်เนาะအဲ့အဲ့နောက်ပိုင်းမှာသူတို့ပေးဖို့မနှမျောတော့
တဘာဝစဉ်းစားတယ်လေနော်ပေးဖို့ဆိုတာတိတ်မစဉ်းစားဘူးငငယ်တဲ့ကမိဘရှိရမဖိုးရဘူးပဲဟဲ့လားမဖိုးတော့မှပိုရဖို့နော်ခါတကြရင်ဟိုအရင်တော့ဟိုတမတ်တူငါမူးတို့ရတဲ့ချိန်နေဟာတကြက်လောက်ရဖို့ဟဲ့လားကျွန်တော်တို့လည်းငငယ်တော့ဆိုလို့ရှိရင်ဟာဟိုနေ့တိုင်းမဖိုးပေးရနေနောက်ပိုင်းကျတော့အမေကအဖေကတပတ်စာပေးတယ်နောက်ပိုင်းကျတော့တစ်လစာချက်30ပေးတယ်စသဖြင့်ပေါ့အဲ့တော့ငငယ်တော့ဘာပဲမျောလင့်လဲဆိုရင်မိဘရှိရနေရဖို့ပဲတဖြည်းဖြည်းနဲ့အရွယ်ရောက်လာတယ်တက်တီကြီးလာတယ်ကိုကလည်းအလုံးလုံးနိုင်တဲ့ခါမှာငွေကြီးတွေဘုရားသခင်ကောင်းကြီးပေးတဲ့အရာတွေရှိလာတော့မိဘတွေကလည်းတဖြည်းဖြည်းနဲ့ပင်ရှင်နာတွေနော်ပင်စင်ယူတဲ့အဆင့်တွေဖြစ်သွားတော့သူတို့အပေါ်ဝင်ဝင်မရှိတော့ဘူးအဲ့တော့စိတ်ထဲမှာဘာဖြစ်လဲသူတို့ပေးခြင်းနဲ့စိတ်ရှိတယ်ဟုတ်လားသူတို့ရဲ့ကျေးဇူးကြောင့်ကိုကဒီနေ့ဒီဘဝဒီအချိန်တွေမှာကျွန်တော်တို့နေရတယ်ဆိုတော့ပြန်လဲသတိရပြီးတော့တော့ကျမ်းစာမှာလည်းပါတယ်မိဘဘိုးဘေးရဲ့ကျေးဇူးဆက်ဖို့ရန်သင်ရမယ်ဆိုတဲ့အတိုင်းပဲဘာလို့မလဲ
ပြန်ပြီးတော့ပေးဖို့စဉ်းစားလာတယ်။ဘာနဲ့ဆိုင်လဲဆိုရင်ဒါကရင့်ကျက်တဲ့သူရဲ့သဘောထားပေါ့။နုနယ်တဲ့အရွယ်မှာတော့ရဖို့ပဲစဉ်းစားတယ်။တဖြည်းဖြည်းရင့်ကျက်လာတဲ့အဆင့်ကြတော့ဗာလေသူများကိုပေးဖို့ပဲစဉ်းစားရတယ်။နော်ပေးဖို့စဉ်းစားရတယ်။အဲ့တော့ကျွန်တော်တို့ရဲ့ဝิญဉာဉ်ကြီးကလည်းဗာဖြစ်ရမလဲ။ဒီနေ့ပြီးဒီနေ့ကြီးထွားလာမယ်ရင့်ကျက်လာမယ်။အဲ့တော့ရင့်ကျက်လာတဲ့ခါကျရင်ဘုရားသခင်ရှင်ရနေပါရမလဲဆိုတာတစ်ခုဘုရားသခင်အတွက်ငါဘာ၄ပါဝင်ပေးဆက်နိုင်မလဲဆိုတာကိုစဉ်းစားလာပြီဆိုရင်အဲ့ဒါဘယ်အဆင့်ရောက်လာလဲ spiritually mature အဆင့်ရောက်လာပြီနော်ကဲဟုတ်ပြီကျွန်တော်တို့ဆက်ပြီးတော့ကြည့်မယ်ဆိုရင်ပေးကမ်းနိုင်တဲ့အဆင့်ပေးကမ်းခြင်းနဲ့စေနာစိတ်ရှိခြင်းကရယူခြင်းနဲ့စိတ်နော်အတ္တကိုဘိုးပြုတဲ့စိတ်ကိုယ့်အတွက်ပဲစဉ်းစားတဲ့စိတ်ထက်ပို၍မုံမြတ်တယ်ဆိုတော့သခင်ဘုရားသင်ပေးပြီဖြစ်တယ်နံပါတ်15မှာပေးကမ်းခြင်းနဲ့ပတ်သက်ပြီးတော့ဓမ္မသစ်ကျမ်း၌ဘာနိဥပဒေတာတွေသွန်သင်ထားတယ်လေတဲ့နှစ်ကို၈နဲ့ကို၈အရာဟင်နှစ်ကိုအခန်းကြီး၈ကိုနဲ့နောက်တစ်ခုက၉၈နှစ်ခုဆိုတော့နှစ်ခုလုံးမှန်တယ်ဟင်မှန်တယ်ဟင်အဲ့ဒီမှာပြောချင်တာခရစ်တော်ရဲ့နီးတူเนาะအခြားသူတွေရဲ့အကျိုးအတွက်ကိုကျိုးစွန့်ခြင်းနဲ့ဆင်းရဲသောသူတို့ကပေးကမ်းခြင်းဖြစ်တယ်เนาะအဲ့ဒီကျမ်းပိုက်အရာဆိုရှင်ဗမာလူမှာတော့ပူကောင်းပူနေမယ်เนาะဒါပေမဲ့အင်္ဂလိပ်မကြတော့ရှင်းတယ်ဒါပေမဲ့ဗမာလူမှာတစ်ခါကျရင်ကိုးခုမှာသွားရှိရင်လည်းရှိနိုင်တယ်เนาะကိုးရှင်းမှာမဟုတ်ဘဲနဲ့တစ်ခါကျရင်ဖြစ်တတ်တယ်အဲ့တော့ကျွန်တော်တို့ကတော့ဟို original အင်္ဂလိပ်ကနေပဲတိုက်ရိုက်ပဲယူတဲ့ခါကျတခါကျရင်ဗမာမှာကျလွဲနေတတ်တယ်ဒါပေမဲ့ကိစ္စမရှိဘူးเนาะအဲ့တော့ခရစ်တော်ကသူကအခြားသူတွေရဲ့အကျိုးအတွက်ပါလို့လေသူ့ရဲ့အသက်တာကိုကိုကျိုးစွန့်ပြီးတော့မှเนาะပေးအပ်ခဲ့တယ်အသက်ရှင်ခဲ့တယ်เนาะအဲ့တော့ဒါကนิวบริตาပဲနောက်ပြီးတော့ဆင်းရဲတဲ့သူတွေကိုပေးကမ်းခြင်းဟာเนาะဘုရားသခင်အလိုတော်ရှိတဲ့အရာဖြစ်တယ်ဆိုတာကိုနားလည်ရတယ်။ကဲဒါငွေချေးနဲ့ပတ်သက်ပြီးတော့ကဲဘယ်လိုပေးကမ်းလူတန်းရမလဲတဲ့ဓမ္မဟောင်းကာလမှာဘုရားသခင်ကိုယုံကြည်တဲ့လူတွေဟာသူတို့ရဲ့ဝင်ငွေထဲမှာเนาะ100ရာခိုင်နှုန်း200ရာခိုင်နှုန်းအထီကို10ဘုတ်တစ်ဘုတ်အဖြစ်၎င်းတင်းလူပူဇော်တက္ကာအဖြစ်၎င်းပေးလူကြရတယ်။ဓမ္မသစ်ကာလမှာငါတို့ဘယ်လိုပေးလူသင့်တယ်လဲတဲ့ဆိုတော့ဓမ္မ16မှာအောက်ပါကျမ်းပိုင်ကျမ်းချက်များကိုလေ့လာပါတဲ့ခွင့်မြောက်ကျမ်း25နှစ်35 27 29 529 6နဲ့2ကို6ခုနဲ့တဲ့နံပါတ်1ကဘုရားသခင်ကိုပေးလူရတဲ့ဘာသဘောကအရေးကြီးတယ်လဲကြီးညိုသောစေတနာစိတ်နဲ့နော်ပေးလူခြင်းကအရေးကြီးတယ်နော်မလူပဲမနေရစိတ်ထင်နဲ့ပေးလူတာမျိုးမဖြစ်ရဘူးမကောင်းတတ်လို့ပေးတာလဲမဖြစ်အောင်ဒီခါကျရင်ကိုကချိုတင်ပြီးတော့ပြင်ဆင်ထားတာတော့မရှိဘူးဒါပေမဲ့ဟိုကို့အိမ်ကိုတော့ဖះเจ้าကလူကြီးတွေလာတယ်ဟလာကို့အတင်းတော်ဖြစ်ဖြစ်အခြားအတင်းတော်ဖြစ်ဖြစ်လာတယ်ဟာဖះเจ้าစောက်ဖို့ဘာလုပ်ဖို့မရှင်အတွက်ဘာညာဆိုတော့အဲ့တော့ကိုဖယ်ထားတာလည်းမရှိဘူးတိတန့်ဖယ်ထားတာမရှိဘူးအဲ့တော့ဒီခါကျပါလေမကောင်းတတ်လို့တရားပေးလိုက်မယ်50ပေးလိုက်မယ်စသဖြင့်အဲ့ဒါမျိုးမဖြစ်အောင်နော်စေတနာပေးမယ်ဆိုရင်လည်းပဲတကယ်လို့ဘတ်ဂျက်ထားရင်တော့ဘတ်ဂျက်ထဲကနေဟိုပေးဖို့ရည်ဖန်းထားပြီးသားငွေတွေကနေပေးလို့ရတယ်ဒါပေမဲ့ဘတ်ဂျက်မရှိဘူးအဲ့ဒီတည်းမှာမရှိဘူးအခြားအသာ topic အခြားကောင်းစဉ်ဖြစ်နေရင်လည်းပဲအဲ့ဒီအချိန်မှာစိတ်ထဲမှာမကောင်းတတ်လို့ပေးတယ်ဆိုတာမျိုးမဟုတ်ဘဲနဲ့ကြီးညိုသောစေတနာစိတ်နဲ့ဩဖျားသခင်ရဲ့အသင်းတော်အတွက်ဖျားသခင်ရဲ့တာသနာအတွက်ငါတို့လည်းအုတ်တချက်တဲတဲ့ဝင်ပမာပါဝင်မယ်ဆိုပြီးတော့ဗာပဲလေကိုတက်နိုင်သလောက်ပေါ့သူများရှိရနေချင်းငါပြီးတော့ပေးတာမဟုတ်ပဲကိုရှိတဲ့တဲ့ကနေပြန်ပြီးမုတ်ဖဲတဲ့သဘောမျိုးကိုရှိတဲ့တဲ့ကနေပြန်ပြီးတော့စေတနာစိတ်နဲ့ပေးဖို့ပဲနဲတာများတာအရေးမကြီးဘူးနော်မုတ်ဆုံးမရဲ့ဒီနာရီနှစ်ပြားကိုထဲတာကိုလူအမြင်မှာကြည့်ရင်တော့နဲတာပေါ့ဒါဖရားပါပဲလေ तू ကစေတနာစိတ်နဲ့တကယ်ကိုပေးလူတာကျန်တဲ့လူတွေကတော့သူတို့ကနော်သူများတွေအထင်ကြီးအောင်အများကြီးတော့ခြားတာပေါ့နော်အဲ့တော့ commentary တစ်ခုထဲမှာအနောက်ဖွင့်ချမ်းတစ်ခုထဲမှာဘာရေးထားလဲဆိုတော့ဘုရားသခင်ကတဲ့ဘလောက်ထဲ့တယ်လဲဆိုတာကိုမကြည့်ဘူးတဲ့ဘလောက်ခြံထားတယ်လဲကြည့်တယ်နော်ဘလောက်ထဲ့တယ်လဲမကြည့်ဘူးဘလောက်ခြံထားတယ်လဲကြည့်တယ်နော်အဲ့တော့အကုန်လုံးထဲ့ရမယ်လည်းမဆိုလိုပါဘူးနော်ပြောချင်တာကစေတနာပါဖို့ပဲနော်ဒါကြောင့်လဲနှစ်ကော96ခုနှစ်မှာအနှဲငယ်သောမျိုးစေ့ကျဲတဲ့သူဟာစဘာနေငယ်တဲ့ရေးရမယ်နော်များစွာခြေတဲ့သူကများစွာရေးရမယ်လို့မှတ်ကြလို့တဲ့နော်လူတိုင်းကိုယ်အလိုလျောက်လူရည်နှမျောသောစိတ်နဲ့မလူရနော်မလူပဲမနေရစိတ်တွေနဲ့မလူရအเจ้าမူကားစင်နာစိတ်နဲ့လူသောသူကိုသာဘုရားသခင်နှိမ့်သက်တော်မူ၏
ခါကြတဲ့တရားဝတ်ဆရာတွေကလည်းဟောတယ်များများလူရင်များများရမယ်နော်ဆိုတော့ motivation လုပ်တယ်အဲ့ဒီခါကျတော့လူကလောဘဖြစ်ပြီးတော့ငါများများလူရင်ဖျားများများပေးမယ်ဆိုပြီးတော့အဲ့ဒီတက်မဲ့တဲ့စိတ်နဲ့လူရင်လည်းမှားတယ်ဘာဆိုတော့ဖျားကိုချစ်လို့ out of love for god မဟုတ်ပဲနဲ့ဖျားကိုချစ်တဲ့မေတ္တာနဲ့ပေးလူချင်းမဟုတ်ပဲနဲ့ဒီလောက်လူရင်အဲငါကတထောင်လူရင်ဖျားကငါ့ကိုတထောင်မကပြန်ပေးမယ်ဆိုတဲ့လောဘစိတ်မျောလင်းစိတ်နဲ့လူရင်အတ္တိကျုကမှားတယ်အတွင်းသဘောဓာတ်မှားတယ်အဲ့လိုမဖြစ်အောင်နော်ဖရာဘာကိုကြည့်လဲနှလုံးသားကိုကြည့်တယ်ဘလောက်လှူသလဲမဟုတ်ဘလို့သဘောနဲ့လှူသလဲဟုတ်တယ်မလားနေကြည့်နေပါစေရေးမကြည့်ပါဘူးသူများလည်းအထင်ကြီးအောင်လည်းလှုပ်ဆရာမလိုပါဘူးဖြစ်နိုင်ရင်တော့သူများမသိရင်ပိုကောင်းတယ်ဟုတ်လားမသက်ခန်းကြီး6မှာတောင်ပေါ်ဒေသနာလေတောင်ပေါ်ဒေသနာမသက်ခန်းကြီး5 6 9အဲ့6မှာပါရေးတာလေsure was so secretly သူများမသိအောင်လုပ်အောင်အချက်သုံးချက်နော်ဘေးလူချင်းအစာရှောင်ချင်းဆွတ်တောင်းချင်းဒါဘယ်သူမှမသိရင်ပိုကောင်းတယ်ဟာအဲ့လိုပြောတော့ဟာဆရာအသိန်းတော်မှာအစာရှောင်ဆွတ်တောင်းရက်တွေသတ်မှတ်ပြီးလုပ်တာအောင်မှားသလားမမှားပါဘူးဒါကတော့လုပ်လို့ရတယ်ဒါကိုယ့်အကူဆွတ်တောင်းမယ်ဆိုရင်တယောက်တစ်ပဲကိုယ့်အကူအစာရှောင်ဆွတ်တောင်းမယ်ဆိုရင်ဘယ်သူမှမသိလေကောင်းလေပဲတခါလေတချို့ဆရာတွေရှိရနော်ဟာအစာရှောင်ဆွတ်တောင်းပါတယ်ဆိုပြီးတော့မှအသိန်းသူအသိန်းသားတွေအေးကိုသွားအောင်တဲ့လူတင်တာရရတော့ဆရာလာရဆိုဝမ်းတာပြီးတော့ဗါလဲအစားတောက်တွေပါချွေးရောဟာကျွန်တော်အစားရှောင်နာရဆိုဟာတင်လူတင်တာရရတော့ဟာငါတို့ဆရာတဲ godly ဖြစ်တယ်ပေါ့နော်ဟာတဲဖရာတရားကြီးညိုတယ် impression ရပါအောင်ဆိုတော့ impression ရအောင်လည်းမလုံးနဲ့ဖြစ်နိုင်ရင်တကယ်တော့ဗါလဲအစားရှောင်ဆွတ်တောင်းနေဆိုတာဗါလဲတခါတယ်ဖရာသခင်နဲ့နဘာလုံးပြီးတော့ဆွတ်တောင်းရင်းနဲ့ထမင်းမေးဟင်းမေးဖြစ်သွားအစားစားမဲ့အချိန်တော့ကြော်သွားတာရှောင်ပြီးသားဖြစ်သွားတာအခုတော့ဘယ်ဟုတ်မလဲကားအစားရှောင်ဆူတောင်းကားရဲနော်ဟာဆက်နေတာပြီးရင်တော့ငါတို့ဓာတ်ပေါက်စားမယ်ထောပတ်ထမင်းစားမယ်ဆိုအမဟုတ်တော့ဘယ်တော့ပြီးမလဲပဲမဟုတ်ဘူးလေဆူတောင်းခြင်းထဲမှာဘုရားသခင်နဲ့မွေးလို့နေတဲ့ခါကျတော့ဆူတောင်းတဲ့ဥစ္စာအချိန်ကုန်လို့ကုန်မမသိပဲနဲ့ပါစ်ဖြစ်သွားတာနော်ကားအစားကို first ရှောင်ပြီးသားဖြစ်သွားတာဒါကိုပြောတာကဲဟုတ်ပြီကျွန်တော်စေနာစိတ်နဲ့ပေးလူရမယ်နောက်ဘယ်လိုပေးလူခြင်းမျိုးကိုအလိုမရှိတယ်လေတဲ့နော်အဲနှမျောသောစိတ်နဲ့လူချင်းမလူပဲမနေရစိတ်ထင်တဲ့လူချင်းဒါတွေတော့ဘုရားသခင်ကအလိုတော်မရှိဘူးကဲနံပါတ်19တစ်ကောခန်းကြီး16ငွေနှစ်တွင်ပေးလူချင်းနဲ့ပတ်သက်သောလမ်းညွှန်ချက်အချို့ကိုတွေ့ရပါတယ်တဲ့နော်နံပါတ်1ဘယ်နှစ်ယောက်နော်ပေးလူရမယ်လို့တိုက်တွန်းထားတယ်လေတဲ့လူဘယ်နှစ်ယောက်ကပေးရမယ်လို့ပြောထားတယ်အတီးအတီးနော်အတီးဆိုတော့လူတိုင်းကိုပြောတာနော်အတီးတီးကကောင်းစားတဲ့အတိုင်းဆိုတာနံပါတ်3မှာပါတယ်နော်ကဲနံပါတ်2သူတို့ရဲ့အလှူငွေကိုဘယ်လိုဆုတောင်းဖို့ညွှန်ကြားထားသလဲမှန်မှန်လားတို့မလဲတစ်ခါတရံလားတဲ့မှန်မှန်ပေးဖို့နော်သူတို့ကြတော့ဟိုမှာညွှန်ကြားထားတာတပတ်တစ်ခါဆုထားဖို့နော်ဘလောက်ရာခိုင်နှုန်းပေးမလဲနော်ဆေဘုတ်တဖို့ပေးမယ်ဘလောက်ပေးမယ်နော်ကျွန်တော်အိမ်အောင်ကြတဲ့အချိန်မှာကျွန်တော်နဲ့ကျွန်တော်ဇနီးတဲ့နဲ့တိုင်ပင်နေငါတို့ရတဲ့ကောင်းကြီးရေးတဲ့ကနေဆေဘုတ်တဖို့ပေးမယ်ကျွန်တော်ဇတိယစိတ်ခေါ်တယ်ကျွန်တော်ဆယ်ဘုနှစ်ဖို့ပေးရအောင်လေဆိုတော့အဲ့တော့ကျွန်တော်စဉ်းစားရအောင်အဒါလည်းကောင်းတာပဲနော် तू ကအဲ့ဒီလိုပေးခြင်းနဲ့စိတ်ရှိတယ်လေဆိုတော့အကောင်းတယ်ပေးမယ်ဆိုဆုံးဖြတ်တယ်နော်ဘာဖြစ်ဖြစ်ဟိုဥစားလေဟိုဖျားသခင်နဲ့ပတ်သက်ရင်နှမျောတွန့်တူတဲ့စိတ်မရှိဘဲနဲ့ပါလေကြည်ညိုတဲ့စင်နာစိတ်ဖြစ်ဖို့လိုတယ်ဟုတ်တယ်မလားအဲ့လိုပေးလိုက်လို့တော့စင်ရဲသွားလားဆိုတော့မစင်ရဲပါဘူးဖျားသခင်ကတာပြည့်တော်ကောင်းကြီးပေးတယ်ဟိုကျွန်တော်အိမ်အောင်ကြတဲ့အချိန်တော့ဟိုတော့ဟိုအိမ်အောင်မကြခင်အထိကတယောက်တည်းနေတဲ့အချိန်မှာတော့တလောက်တသောင်းလောက်ပမာငွေတသောင်းလောက်ဆိုရင်လောက်တယ်အဖေကတသောင်းဟိုတော့တသောင်းအဲ့လိုအများအားပေးတယ်ဟာအိမ်အောင်ကြပြီဆိုတော့2000လောက်တော့လိုမှာပေါ့နော်အဲဆိုတော့ပါးစပ်နှစ်ပေါက်ဖြစ်လာပြီပေါ့နော်အဲဒါပေမဲ့ဖရာသခင်ကသိတယ်ဆိုအိမ်အောင်ကြတဲ့အချိန်ကဆိုင်အောင်ဟောဆရာကောင်းတယ်ဖရာက3000ဟာတက်သွားတာနော်3000ပေးလို့ဆိုလုံလောက်တယ်လေပိုတော့ပိုသေးတယ်နော်ဆိုတော့ကျွန်တော်တခါမှမထင်တာဘူးလေနော်ကိုတယောက်တည်းနေတော့1000ပဲရတယ်အခုဇနီးတဲ့နဲ့အိမ်အောင်ပြုတ်ပြီးတဲ့ခါမှာ3000ဖြစ်လာတယ်နောက်ခလေးတယောက်ရတဲ့ချိန်ကျတော့5000နောက်9000အဲ့လိုတဖြည်းဖြည်းနဲ့တက်သွားတယ်ဟောကုန်စည်နှုန်းဘယ်လောက်ပဲတက်တဲ့ဘုရားသခင်ရဲ့ provision ထောက်ပံ့ပြင်ဆင်ပေးကြရလဲပိုကြီးများလာတယ်တချို့လားတွေမှာဆိုရင်3သိန်းတချို့လားတွေမှာ5သိန်းကျူလိုက်ကြစေသေးနော်ဟိုပြီးခဲ့တဲ့နှစ်ကဆိုလို့ရှိရင်တယောက်ကကျွန်တော်ပြောသလိုပဲ
ဟိုလင်မင်းနှောက်လာပြီးတော့တိမ့်တရားဘောသူဖြစ်နေတာပဲဟုတ်မလားဖះလုံနေတာလေကျွန်တော်လိုက်ပြီးတော့လူတွေကိုဟိုလောပန်းတွေလိုက်ပြီးတော့ဟိုစာတထေးတွေလိုက်ပြီးတော့ရင်းနှီးအောင်ဖုန်းဆက်သွားပြီးတော့ဟို please ဖြစ်အောင်မလုပ်ဘူးလေဘယ်သူပြောတော့မာနကြီးတာလည်းမဟုတ်ပါဘူးမလိုအပ်ဘူးလို့လည်းဆိုလိုတာမဟုတ်ဘူးဟုတ်လားသူတို့ဖះတုတ်ထင်ပေးလိမ့်မယ်ဟောကျွန်တော်ဒီမှာနေရင်းနဲ့အဲ့ဒီဟိုမိနစ်တနည်းကကျွန်တော်မက်ဆန်ဂျာမှာကြည့်လိုက်တော့ခရစ်တော်နိုင်ကြီးကိုတယောက်ပဲသူကတထေးကြီးပဲကျွန်တော်တို့ရက်ခွက်ထဲမှာပဲနေတယ်ကျွန်တော်တခါမှမသွားဘူးသူလွန်ခဲ့တဲ့10နှစ်လောက်ကကျွန်တော်အိမ်တခါလာဘူးတယ်ကျွန်တော်9သိန်းလာပေးဘူးတယ်အဲ့ဒါကျွန်တော်တို့စာအုပ်ဆိုင်လေးလုပ်ဖို့တဲ့ယင်းဒီမတီငွေတွေရတော့လို့စာအုပ်ဆိုင်လေးဖွင့်ထားတယ်နော်အခုကြားပြီအခုစာရမှာရေးတယ်ဆရာတွေကောင်းကြီးရှိတယ်တဲ့အဲ့ဒါကျွန်တော်ဘယ်မှာပို့ရမလဲတဲ့ဆိုစာဝင်လာတယ်ဆိုတော့ဖျားသခင်လုတ်တဲ့ယာမှာဟိုကိုကဟိုဘယ်လိုခေါ်မလဲလိုက်နေကြမလို့ဖျားနောက်ကိုလိုက်နေသူကသူလိုက်ကောင်းကြီးလိုက်နေဟုတ်လား The Lord is my shepherd I shall not want ဆိုတဲ့တိုင်းထားဖျားငါတိုးရင်းဖြစ်တယ်ငါဒီစင်းရဲမခံရဆိုတယ်နော် Goodness and mercy will follow you all the days of your life နော်ဆိုဒီငယ်6မှာလေယေရှုနဲ့ဂိယူနာကိုတသက်လုံးခံစားရမယ်ဆိုတော့အင်္ဂလိပ်လိုပြောနောက်ကလိုက်လိမ့်မယ်အသက်ရှင်သမျှကာလပတ်လုံး All the days of your life ဖျားတိုးတိန်နောက်ကိုကွာလိုက်နေရင်ကျန်တာသူကသူလိုက်လာလိမ့်မယ်ဆိုတော့အဲ့ဒါနဲ့ဒီမနေ့ကျွန်တော်ဖတ်ကြည့်လိုက်တော့ဟို messenger ကိုဖွင့်ကြည့်လိုက်တော့ကျွန်တော်စာပြန်လိုက်တယ်ကျွန်တော်ခီးသွားနေတယ်အဲကျွန်တော်မျိုးသမီးတော့ရှိတယ်အဲ့တော့အဲ့ဒီဥစားဒီအိမ်ဖုန်းနံပါတ်လေးပေးလိုက်တယ်အဲ့ဒီမှာပေးလို့ရတယ်ဆိုတော့ဒီမနေ့စာပြန်လာတယ်အာကျွန်တော်တဲ့မနေ့ပြန်သွားပေးမယ်တဲ့မနေ့ပြန်ညကျွန်တော်အမေရိကသွားတော့မှာဆိုတော့စာပြန်လာတယ်နော်ဆိုတော့ဒါဟိုပြောချင်တာဘာလဲဆိုဖျားသခင်ကသူကသူပြင်ဆင်ပေးနေတာเนาะကျွန်တော်တို့ကပေးလိုက်လို့အာနေသွားမှာဟိုမြို့လေးကိုပေးလိုက်လို့ငါတို့တော့ဝင်ငွေတွေနေသွားမယ်လို့စိုးရိမ်ကြအောင်မရှိအခုကျွန်တော်တို့ဖြတ်တန်းလာခဲ့တဲ့တလျှောက်လုံးမှာပေါ့နော်ကျွန်တော်ကဟို1980မှာတက္ကသိုလ်ကျောင်းပြီးပြီးတော့ဘုရားသခင်ခေါ်တဲ့အတွက်ကျောင်းဆက်ကတ်တယ်เนาะ80ခုနှစ်အောက်တိုဘာလမှာအဲ့ဒီဥစား November အောက်တိုဘာလောက်မှာဆရာကြီးဥတ္တမထွန်းတို့ရုံမှာ volunteer သွားလုပ်တယ်87ကြတော့သူနဲ့အတူပြည်မြို့မှာအေဂွန်လီတရားဟောပဲသွားပြီးတော့အပြန်မှာကားမောက်တော့လက်ပြတ်သွားတယ်ပြီးတော့ recovery ပြန်ဖြစ်တဲ့အချိန်ကြတော့ဧပြီလတည့်နေ့မှာအချိန်ပြည့်မူရဆောင်နေနဲ့မိဘတွေကလည်းသဘောတူခွင့်ပြုပြီးတော့ကျွန်တော်လှုပ်ခွင့်ရခဲ့တယ်ဒါ blessing in disguise ပေါ့ဆိုတော့အဲ့ဒီကနေစပြီးဂနေတီဟာအားလုံးကဖျားသခင်ဟာကောင်းကြီးပေးသွားတယ်နော်ကောင်းကြီးပေးသွားတယ်ဘာမှအကျွေးလည်းမရှိဘူးနော်ပြောမယ်ဆိုလို့ရှိရင်မိသားစုတွေလည်းလုံးလောက်ယုံနေမကဘူးပူရှန်နေပြီးတော့အချားမှုတော့ဆောင်4ယောက်5ယောက်ကိုလာတိုင်းကျွန်တော်ပြန်ပြီးတော့ blessing share လုပ်နိုင်တယ်ဟိုဖះကောင်းကြီးပေးတာလေဟုတ်လားသူဖះမပေးရင်လည်းကျွန်တော်ဘလို့ပေးမလဲဟုတ်လားဖះကပေးတယ်လုံလောက်အောင်တော့ပူရှန်အောင်ပေးတယ်ဆိုတော့အဲ့ဒါတွေကပြန်ကြည့်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကိုဖះပေးတဲ့အတွက်ကြောင့် we are blessed to bless others ဖြစ်သွားတယ်ဟုတ်လားဆိုတော့ကျွန်တော်တက်တာထဲမှာလည်းအဲ့လိုပဲเนาะဖះသခင်ကငွေကြီးကိုလည်းစနစ်တကျအသုံးပြုဖို့သင်ပေးတာတွေရှိတယ်။နော်စနစ်တကျနဲ့ဟိုအမေရိကမှာဟို2009ခုနှစ်တုန်းကကျွန်တော်သူတို့ဖိတ်ကြားလို့သွားပြီးစံစာသင်ပြီးတော့ပြန်လာတော့သူတို့ပေးတဲ့အလှူငွေကျွန်တော်ကြည့်တော့850ရှိတယ်။အဲ့တော့1000ပေါက်စီဒေါ်လာကိုအဲအဲ့ဒါနဲ့ကျွန်တော်ကဘာလုပ်ရမလဲဆိုတောင်းလူသဘောရဆိုဟာဟိုဝယ်မယ်ဟလာဒီယာဝယ်မယ်ဆိုဝယ်ချင်တာတွေကတော့အများကြီးပဲဒါတော့လောက်မှာမဟုတ်ဘူးနော်ရှိသားတဲ့850တော့လောက်မှာမဟုတ်ဘူးဒါကြောင့်ဆူတောင်းနေတဲ့အချိန်မှာအော်ရွှေပြည်သားမှာရှိတဲ့တန်တင်းရက်ခွက်ကအဲ့ဒီသင်းဆရာကျွန်တော်ဖုန်းဆက်တယ်ဆရာတဲ့ကျွန်တော်ဖခင်ကြောင်နားမှာတုတ်ွက်ကြော်မှာတဲ့နော်တုတ်ွက်တောင်းခွက်လေးရှိတယ်ပေ40 60တဲ့ဟို7သိန်းခွဲတဲ့ဟောခွက်တီးဖြစ်နေနော်အဲ့ဒါနဲ့ကျွန်တော်ကဆေဘတ်တို့ပို့ပြီးတော့ကျန်တဲ့ငွေလေးပေါင်းပြီးတော့ဇနီးတယ်နဲ့ကျွန်တော်နဲ့တိုင်ပင်ပြီးမှဝယ်လိုက်တယ်နောက်တစ်နေ့ကျတော့သူက15သိန်းဖြစ်တယ်စံကားသိပ်ပြတဲ့ချိန်မှာပတ်စံလည်းလူလာတော့ခလေးတွေတွေ့လည်းចောင်းစိတ်တွေပါတယ်ဟိုစိတ်ဒီစိတ်တွေလိုတဲ့ခါကျတော့ပြန်ရောင်းမယ်73သိန်းလောက်နဲ့ပြန်ရောင်းမယ်ပေါ့ဆိုတော့ကျွန်တော်မိတ်ဆွေဆရာတယောက်ကိုသူကစီးပွားရေးလုပ်ငန်းရှင်တယောက်ပဲသူကလည်းသူပတ်စံတွေကလည်းပြန့်နေတယ်ဆိုတော့အဲ့ဒါနဲ့သူကလည်းမဝယ်ဖြစ်ဘူးဒါပေမဲ့လည်းဖျားသခင်ကမားစားခြင်းပဲဟိုလူက9000ပေး3000ပေးနဲ့ပြန်ပြီးတော့အဆင်ပြေသွားတော့ဒီဟာလေးကမရောင်းဖြစ်ဘူးဒီလိုနဲ့ပဲ2009 2010 2017 2013စတဲ့ရောက်တဲ့အချိန်မှာကျွန်တော်ပတ်စံထပ်လို့ပြန်အောင်ဘုရားသခင်ဒီမြေခွက်လေးပြန်ရောက်မယ်ကျွန်တော်တုံးဖို့လိုတယ်ဆိုတော့အဲ့ဒါနဲ့ဒီတစ်ပတ်အတွင်းကိုတော့လုပ်ပေးတော့လို့ကျွန်တော်ဆူတောင်းတယ်ပြီးတော့ကျွန်တော်ဆရာဦးအောင်တန်းညွတ်တို့ရဲ့ကျန်းစာကျောင်းမှာ management course ကို
တို့က request လို့တော့တင်ပေးတယ်ကျွန်တော်ဖိလစ်ပင်းမှာတက်ခဲ့တဲ့ဒီ course ပါပဲတော့တက်အဲ့ဒီတော့တင်ပေးပြီးပြန်ထွက်လာတော့ကျွန်တော်ဖုန်းနံပါတ်ကိုကြည့်လိုက်တော့ဖုန်းကြည့် miss call တွေ့ရတယ်အ miss call ဘာတူလဲဆိုအဲ့ဒီတန်တင်းရက်ွက်ကနော်ရွှေပြည်သားအင်ချမ်းမြေအချိုးတော်ဆောင်သူကကျွန်တော်ဆက်ထားတယ်အဲကျွန်တော်ပြန်ပြီးတော့ဆက်လိုက်တယ်ပြန်ဆက်လိုက်တော့အားတယ်ဆရာချန်ကိုဝယ်မဲ့သူရှိတယ်ဟုတ်လားကဘယ်လောက်ပေးမလဲ380တဲ့အော်ဘယ်ဆိုလို့လဲနော်ဟို7000ခွဲကနေဘယ်လောက်ဖြစ်သွားပြီလဲဟော380ဘုရားသခင်ပေးတာပဲလေဟာโอเคโอเคလို့အခုလောလောဆယ်ကျွန်တော်မင်္ဂလာတော်ကနေပြန်လာတာအင်းစိန်မရောက်သေးဘူးလို့အိမ်မရောက်သေးဘူးအိမ်မှာပဲစာချုပ်စာတမ်းနေရှိတယ်ဆိုတော့အဲ့ဒါခဏစောင်းဆိုတော့အေးစောင်းနေမယ်တဲ့ဆိုတော့အိမ်မှာပြန်သွားတယ်ပြန်သွားပြီးတော့ကျွန်တော်စာချုပ်စာတမ်းယူပြီးတော့မှလိုက်သွားတယ်နော်လိုက်သွားပြီးတော့ဟိုမှာသူတို့ကျွန်တော်စာတမ်းကိုကြည့်တယ်ဒီရုံးပေါ်မှာတက်ပြီးတော့မှရုံးပေးနာလက်ဖြစ်ဆိုင်မှာတွေ့ပြီးတော့မှရုံးပေါ်တက်ပြီးတော့အမှန်ကန်ဟုတ်မဟုတ်သူစစ်ဆေးတယ်နော်တို့မှာစင်းရှိလားမရှိလားစစ်ဆေးတော့အဲ့ဒါမှန်ကန်တဲ့အရာဖြစ်တယ်ဆိုတော့သိတဲ့ခါကျတော့ခါလေကျွန်တော်တိတ်တရ80အဲ့ဒါပေးလိုက်တယ်ဆိုတော့အားကျွန်တော်ကကျေးဇူးတော်ပဲနော်ဘုရားခင်ပေးတယ်ယူသွားဗန်ထဲမှာထည့်ထားလိုက်တယ်ဆက်စုတောင်းနေဘာလို့ရအောင်လဲနော်စုတောင်းနေစုတောင်းတော့အဲ့ဒီတဲ့ကနေ60ကိုကျွန်တော်မိပါလေအမွေပေးတဲ့လိုက်သားရမှာလေရှိတယ်အဲ့ဒီအိမ်ကိုပြန်ပြင်းတယ်ခြံစည်းရိုးတွေခတ်တယ်ရှုံးပွက်တွေကိုခါမြေကြီးတွေဖို့တယ်နောက်ပြီးရေဝင်တာတွေမရှိအောင်လုပ်တယ်ပြီးတော့မှအိမ်ခေါင်းမိုးတွေမှာစအကုန်လုံးပြန်ပြင်းတယ်ဒါပေမဲ့ကျွန်တော်ကတော့အဲ့ဒီမှာမနေဘူးအဲ့ဒီချိန်မှာဖရာသခင်ကလူတယောက်ဆရာတယောက်နဲ့ပေးတွေ့တယ်ရောဝန်လူမျိုးပဲနော်သူကအဲဘုဒ္ဓဘုက္ခာသူကအင်းစိန်မှာတလားတသိန်းငားနေဖို့အတွက်ခက်ခဲရှိတယ်ဟိုအိမ်ငားတာအိမ်ငားကတလားတသိန်းတော့မှပေးဖို့ခက်ခဲရှိတယ်ဟာကျွန်တော်နဲ့ဖရာသခင်ပေးတွေ့တော့သူ့ကိုကျွန်တော်ပြောရင်ကျွန်တော်အိမ်မှာနေမလားနေမယ်ဆိုโอเคဆိုပေးနေလိုက်တယ်ဒါငားနေပေါ့ free နော်အိမ်ငားကမယူဘဲကျွန်တော် free ပေးနေလိုက်ဘာကျွန်တော်လဲနေဖို့အင်းစိန်မှာဖရာသခင်ကပေးတာပြီးသားရှိတယ်လေဟောဒီမှာပိုနေတာပဲလေအဲ့တော့လူမနေတာတဲ့ဆိုင်ကိုယုံကြည်သူချင်းချင်းကြီးကိုချင်းချင်းလှုပ်ဖို့ဆောင်ပဲဆရာချင်းချင်းပဲသူကတော့အေဂျီအတင်းတော်ပေါ့ဒါကျွန်တော်နှစ်ချင်းဒါပေမဲ့ကိစ္စမရှိဘူးခရစ်တော်နိုင်နော်ယောကြီးကိုမောင်းတော့ပြီးနေလိုက်ပြီးတော့အဲ့ဒါ60ပုံသွားတယ်60ကိုကျွန်တော်မိသားစုနဲ့သားသမီးတွေတက်သုံးတယ်နောက်ထပ်60ကိုဒီဥစ္စာမှာထန်းတပင်နားမှာရှိတယ်နောက်ပိုင်းတက္ကသိုလ်နားမှာရှိတယ်မြေခွက်တစ်ခွက်ကျွန်တော်ဝယ်တယ်ပြီးတော့မှကျွန်တော်တို့ဒီဥစ္စာမေမြို့နားမှာစစ်တက္ကသိုလ်နားမှာမြေခွက်တစ်ခွက်ဝယ်တယ်ဆိုတော့မြေခွက်တစ်ခွက်ကနေနှစ်ခွက်ပွားသွားတယ်ဆိုပြောချင်တာပါလဲဆိုလို့ရှိရင်နော်ဟိုဖျားသခင်ကိုဆုတောင်းပြီးတော့လုံမယ်ဆိုရင်ငွေကိုဘလို့တောင်းရမလဲဘလို့ရင်းနှီးမြှုပ်နှံပြီးဆိုဖျားသခင်ကတင်ပေးတယ်နော်အဲ့တော့ဟုတ်ဒီနှစ်ခွက်ကဆိုရင်နောက်ဆိုရင်တဖြည်းဖြည်းနဲ့အာဈေးရတက်လာတော့မယ်ဈေးရတက်လာတော့အပူပူလာပြီဆိုရင်အေးတဲ့နေရာကိုလူတွေရှာမယ်ဆိုရင်အဲ့ဒီမေမျိုးကနေရာအာဈေးကောင်းရတော့မယ်နော်ဟိုဘက်တက္ကသိုလ်ကျောင်းနီးတဲ့ဥစ္စာလဲအချိန်မီရောင်းလို့ရတယ်ဆိုဖျားသခင်ကလုံပေးတာနော်အဲ့တော့ကျွန်တော်တို့ကရေးကြည့်တာကိုယ့်ရဲ့အလိုတိုင်းအသက်မရှင်ပဲနဲ့ဖျားပေးရတဲ့ငွေချေးဖျားပေးရတဲ့အရာတွေကိုကောင်းသောဗန္ဒာစိုးအနေနဲ့ဆူတောင်းပြီးတော့လုပ်ရင်ပွားလာ။အော်ဒီနှစ်နဲ့နှစ်နှစ်ဆက်မှာ January February မှာအဲ့ဒီအမေတို့ဟိုဘယ်လိုခေါ်မလဲဒီအမေတို့ငွေပေးရတဲ့အိမ်လေးကိုဝယ်မဲ့သူအပေါ်လာတယ်။အဲ့ဒါနဲ့ကျွန်တော်300နဲ့ရောင်းဖြစ်တယ်။နောက်ဟိုဆရာကိုကြတော့နောက်ထပ်6လကျွန်တော်ငှားပေးလိုက်တယ်။တော့တော့ကျင်တာလေဖျားသခင်ကဟိုပေးခြင်းအပြင်ပွားလာတယ်နော်ပွားလာတယ်အဲ့တော့ကျွန်တော်တို့ကတော့အရေးကြီးတာပါလဲဆိုလို့ရှိရင်ငွေနောက်မလိုက်ပဲနဲ့ဖျားနောက်လိုက်ရင်ကျန်တာသွားသူဖြစ်လာမယ်ငွေကမလိုဘူးမဟုတ်ငွေလိုတယ်ဒါပေမဲ့ငွေကဖျားမဟုတ်နော်ငွေကအဓိကမဟုတ်အဲ့ဒါကိုကျွန်တော်တို့ကနှလုံးသွင်းပြီးတော့အသက်ရှင်ဖို့ဖြစ်တယ်ကဲဒါဆိုရင်ကျွန်တော်တို့ပေးလူချင်းနဲ့ပတ်သက်တဲ့သင်ခန်းစာတွေမှာကျွန်တော်တို့ပေးရမယ့်အရာတွေကိုမလုပ်ထားရမလဲကျွန်တော်တို့အမှန်မှန်လေးပေးနိုင်ဖို့အတွက်ဖေရာနော်မမအဲ့ဒီပုံမှာတစ္ဆာရှိရမယ်မဆေဘုတ်တစ်ဖို့ပဲပေးဖို့ဆုံးဖြတ်ရင်လေဆေဘုတ်တစ်ဖို့ဆေဘုတ်နှစ်ဖို့ပေးဖို့ဆုံးဖြတ်ရင်လေဆေဘုတ်နှစ်ဖို့ဘာဖြစ်ရမလဲမမပေးနိုင်ဖို့အတွက်ကျွန်တော်တို့ကတဲ့တစ္ဆာရှိရမယ်တော့ဘယ်လောက်ပေးလူဖို့ရန်တို့ဘယ်လိုဆုံးဖြတ်မလဲတဲ့ကောင်းစားတဲ့အတိုင်းနော်ကောင်းစားတဲ့အတိုင်းဆိုတော့ဟိုကိုကောင်းစားတဲ့အတိုင်းပေါ့ဟိုတသိန်းရတဲ့အချိန်မှာတသောင်းပေးဖို့ကလိုလားမခက်ဘူးစေသိန်းရတဲ့အချိန်မှာတသိန်းပေးဖို့ကြာနည်းနည်းလေးစဉ်းစားလာတယ်။ဟောသိန်း100ရတဲ့အချိန်မှာ10သိန်းပေးဖို့ကြာတော့ဟောများတယ်လို့လို့တခါလေးတွေးလာတယ်နော်။အမှန်မများပါဘူး။ဟုတ်လား။ကျွန်တော်ပြောမှုပါတယ်။တခါအဖေတယောက်ကညီးတယ်တဲ့။ဟာငါ10ဘုထုပေးရတာများလုံးအကြီးတယ်တဲ့။ဆိုတော့တားရှိမှညီးတော့တားဒါဆိုရင်တဲ့အဖေတဲ့
များတဲ့ဆေဘုထုအဖေယူလိုက်တဲ့ကျန်တာကိုဘုရားသခင်ပေးလိုက်လေတဲ့ဆိုတော့ကလေးရတော့ကလေးတဘာဘာသူပြောတာလေတိတ်တော့မတွေးတတ်ဘူးနော်များတာကိုဖေယူလိုက်တဲ့နေတာကိုတော့တခါလေကျွန်တော်ကများတယ်လို့ထင်တတ်တဲ့အပိုင်းနေရှိတယ်နော်ကဲနံပါတ်၈ဘုရားကိုဘယ်လိုဂုဏ်ပြုချီးမြှောက်နိုင်မလဲတဲ့တုတ်တန်ကြံခန်းကြီး၃အငယ်ကိုဦးသီးတော့အတိပေးလူခြင်းအားအပြင်နော်တခါလေတချို့ကတော့နှစ်တကူရောက်တဲ့အချိန်မှာတော့ဘုရားသခင်ပေးတဲ့ blessing တွေကိုဖယ်ထားပြီးတော့မှဒါဦးသီးအနေနဲ့ပေးတာလည်းရှိတယ်။ကဲနံပါတ်19ဘယ်လိုပေးလူဖို့ကောင်းတယ်လဲတဲ့။နှစ်ကော96ရ။သူများတိုက်တွန်းလို့ဆိုလို့မဟုတ်ပဲနဲ့ကို့အလိုအလျောက်ပေးလူဖို့ဟုတ်ပလား။များများပေးဖို့ပြောတာမဟုတ်ဘူးနော်။ကို့အလိုလျောက်နော်။ဟိုစမ်းစာမှာတော့အနေငယ်သောမျိုးစေ့ချင်းနေငယ်ရေးရမယ်။များစွာချင်းများစွာရရမယ်ဒါပေမဲ့ကိုကကိုစိတ်ထဲမှာဖြစ်တဲ့အတိုင်းသူများကနှိုးစော်လို့မဟုတ်ဘဲနဲ့ကိုပေးခြင်းတဲ့စေတနာနဲ့ကိုလိုလျောက်လူဖို့ကောင်းတယ်နံပါတ်20ရရောစွာပေးလူတဲ့လူဟာဘာကိုစိတ်ချနိုင်တယ်လဲတဲ့လူက638ရနော်တိတ်လက်ရှံလက်များစွာပြန်လဲပေးရချင်းခံရမယ်ဆိုတာကိုစိတ်ချနိုင်တယ်ကဲနံပါတ်21တုတ်တန်ကျန်အခန်းကြီး7 24 25ကိုစဉ်းစားဆင်ခြင်ပြီးတော့ဖြေပါတဲ့နံပါတ်1ဘလိုလူကျွယ်ဝနိုင်တယ်လေစင်ကျွယ်သောသူနော်စွန့်ကျဲတတ်တဲ့သူဟာကျွယ်ဝမှာဖြစ်တယ်နော်အဲ့တော့ဆရာကြီးပြောတယ်မလားလက်သီးဆုပ်ထားရင်ဘာမှထည့်လို့မရဘူးပေးလိုက်တယ်ဆိုရင်လက်ကဖြန့်လာပြီးသားဆိုတော့ဖះအားထပ်ထည့်လို့ရတယ်နော်အဲ့တော့ပေးတဲ့သူကိုဖះအားလည်းတာပြီးပေးနိုင်အောင်သူဘာလို့ပေးလို့ရှိလဲကောင်းကြီးပေးလို့ရှိတယ်ဟုတ်ပလားဟိုဆရာတယောက်ပြောတယ်ယူတဲ့လူဟာကြတော့တဲ့ကားတဲ့သူများရှိရအောင်ပြန်ပြီးအကျွေးယူရတဲ့အထိဖြစ်မယ်တဲ့နော်ယူဖို့ပဲစဉ်းစားနေတဲ့လူကြတော့ဗာလေဟိုလူရှိရတောင်းဒီလူရှိရတောင်းနောက်ဆုံးဗာလေအကျွေးပါတောင်းယူရတဲ့အစင်အထိဖြစ်သွားနိုင်တယ်အဲ့တော့ကျွန်တော်ပေးတဲ့သူကတော့ဗာလေဒါပေးတယ်လို့ပြောတဲ့ခါမှာလဲကျွန်တော်ဆူတောင်းပြီးတော့ဗာလေဖះပြညွန်တဲ့အတိုင်းပေးရမယ်အာတွေးသမ ्या အခုစင်ရသားတွေးသမ ्या တစ်မျိုးလုံးမှလိုက်ပြီးစင်ရသားတွေကိုလိုက်ပြီးပေးဖို့တော့မဟုတ်ဘူးဖះသခင်ပြညွန်တဲ့သူဖြစ်ဖို့ ਨੇ တကယ်တွိုင်းလိုက်နဲ့တွေ့ရင်ကြုံရင်လည်းဘုရားကကိုယ်တွတ်ထီတယ်နှိုးစော်တယ်ဆိုရင်ဒါပေးဖို့ဖြစ်တယ်နော်ကိုတွေ့တဲ့မှာဟိုမျက်စိအမြင်နဲ့ဟိုပါဘောဟိုစိတ်ထဲမှာစိတ်ခရက်စိတ်ထဲကနေဖြစ်တိုင်းလဲပေးဖို့မဟုတ်ဘူးတေချာအောင်ပြန်ပြီးတော့ဆူတောင်းအောင်မယ်ဘုရားသခင်ကပေးခိုင်းတာတေချာမှပါလေပေးတာကောင်းတယ်တခါကြပေးပြီးမှနောင်တရဟာငါမပေးလိုက်မီအကောင်သားဆိုပြီးတော့နော်တခါကြဟိုအစိတ်ပင်ရေလောင်းတာတွေလည်းဖြစ်တတ်တယ်တချို့လူတွေကခက်ခဲနေတယ်ဒုက္ခရောက်နေတာဘုရားသခင်ရဲ့ဆုံးမခြင်းအောက်မှာနောင်တရဖို့အခြေအတွက်ပြင်ဆင်လာတာဖြစ်တယ်အဲ့တော့သွားပြီးတော့ကိုကတနာမိတယ်ဆိုရင်ပို့ပြီးစိုးသွားနိုင်တယ်ဒါပိုက်ချတတ်ဖို့တော့လိုတယ်ဒါဘုရားနေရာလဲဝင်မယူမိဖို့အရေးကြီးတယ်နော်ကဲနံပါတ်2လမ်းလမ်းဆက်ဆက်ဆူဆူပြပြရှိလူပါကဘာလုပ်ရမလဲတဲ့သူတို့ဘာကိုရေလောင်းတော့သူဟာကိုယ်တိုင်ရေလောင်းခြင်းအချို့ကိုခံရလိမ့်မယ်နော်သူတို့ဘာကိုပေးလို့ရင်ဘုရားလည်းကိုယ်ပြန်ပြီးတော့နော်တနီးမုတ်ဒီနဲ့ပြန်ပေးมาဖြစ်တယ်ကဲနံပါတ်22နော်ခုနကအပေါ်မှာပါတဲ့929မှာရေရောစာပေးသူတဲ့အကြောင်းတွေတော့ကျွန်တော်မဖတ်တော့ဘူးပေးကမ်းခြင်းမှာခံစားရမယ့်စုသည်ဘလို့ဆုံးရှုံးသွားနိုင်တယ်လေတဲ့မဿဲ6တိကနေလေးမှာအဖြေမှန်ကိုမြင်သားပါတဲ့မိခွန်းနံပါတ်22ဟင်နံပါတ်2ဖြစ်တယ်သူတော်ဘာအထင်ကြီးအောင်ပေးတယ်သူတော်ဘာနော်ကိုကိုအာ तू ကအများကြီးပေးနိုင်တယ်ဆိုပြီးတော့ထင်ကြီးသွားတယ်ဖြစ်နိုင်ရင်ပေးလူချင်းကိုသူများမသိအောင်လှုပ်ဖို့ရည်ကြီးတယ်ကျန်တဲ့မှာရေးတာလေတင်းရဲ့လက်ရပဲလက်လှုပ်တာကိုလက်ဝဲလက်တောင်မသိပါစေနဲ့ဟာမထင်ရှားသောအရာကိုမြင်တော်မူသောဘုရားသခင်ကအကျိုးကိုထင်ရှားစွာပေးတော်မူလတန်းတဲ့ဘုရားမြင်ပါတယ်နော်ဒီမှာအောက်မှာရေးတဲ့နံပါတ်၄မှာဘာကြောင့်လဲတဲ့နော်မထင်ရှားသောအရာကိုမြင်တဲ့ဖခင်ကထင်ရှားစွာအကျိုးပေးမယ်ထို့သူတို့သည်မိမိတို့အကျိုးကိုရပြီတဲ့သူများထင်ကြီးအောင်လှုပ်လိုက်ပြီဆိုရင်တော့အကျိုးရသွားပြီဖခင်ရှင်နေဘာမှမရနိုင်တော့ဘူးနော်ကဲမိဂုနံပါတ်23ဘယ်သူကိုကျွန်တော်တို့ပေးလူရမလဲတဲ့နော်နံပါတ်1တိကော97ကနေ14ရဓမ္မအမှုကိစ္စကိုဆောင်ရွက်တော်သူတွေနော်အေးဝင်ကလေးတရားဟောပြောတဲ့သူတွေကိုပေးရမယ်နော်ဝိညာဉ်ရေးကကောင်းဆောင်နေသင်အုပ်တွေနော်စသဖြင့်ဓမ္မဆရာကြီးဧဝံဂေလိဆရာကြီးเนาะနောက်ဂလာတိ6 600ဘာဘယ်သူ့ကိုပေးရမလဲနှုတ်ကပတ်တရားကိုသင်ပေးတော်သူကိုပေးရမယ်တဲ့နောက်တုတ်တန်19 18ရဘယ်သူ့ကိုပေးရမလဲစင်းသားတွေကိုလည်းပေးရမယ်เนาะ
Now Yakov ni sanga sa chao ya badu riu piyam le? Sinye to yongji du riu le piyam le. No? Karek yongji du riu le ma sinye de du riu si la? Eh, tachou sinye de du riu. Struggle lo ni are yongka ni are du riu si le. Yongji du piyato niya le turu ma. No? Adi keke de si le. Or maman pe lu jen di e chou si bi. Piyal ken loro ni nyi di yi de. Maman pe lu yan si zin ta le. Piyakwa chen, masin ma chen, piyakan. Jene, little shumi jendo ma kakwe nae ba de yi de. Began bu chini dwi miya bi alo miya long de chini dwi. Senita ja si zin ta do pe lu jen ta le. Piyata ke bong do go. Ten sha si nae ba de. Ke pe lu de kama. Si zin de kama. Pa wun tine ya de ya. Number ti, pa ya o. Tien wen we ye. Balao ya gai no go piyata ke ta. Pe lu ma le. No di de ma ne lu ba me lu. Sen za sen jen le. Song piya pa de. Number ni ngwe go. Lekan ya si bi dai. Piyalakin paing tamiya gu, ayin, pheera baare. Piyalakin tonten lanyun de atai, atong piu naya, titan pheera baare. Pheera bhi bhi solin, piyalakin paing ne, tojaan koye ko daatwe, to yu jinta maka, keta piyan le, no yu, ching a jime, ma piu ten. So daga, palau ya ganu pime le, yin zong pheera me. No, pheera bhi da, ayya wu, toa bhi lene maturo. Ta piyan ne saing wawi. Ha, ngah dah ukhana li yutau nama, piatukin sian di khana cira me, asyik mah piang teh me, ada lule malu bane, dah tu biasa na, hebla, dah piang ni saya ni terjang lama, baby dua bi, no, jenaruh khana khana piade segasi hebla, bauda bata, acha bata wen di rumah balu le, turu sibya sudinga, kate, no, sudah jata, turu ye piang si di peturi ma, pi nauta baca ni buat ini su bedu piang kuale, eh, gopakaluji ni tui ma no. No, acan opian lul atau lulu acan opian biro, terjat dah malu tau, hala, tau walau be, so biasa, payau baby biso, piane sayang wabi, no, payau mati meme malu ne, jadi ada malu ne, cakap dah weni rau malu buso, acan ruga, tawi rau, malu tengu, no, tau bola, ke, tidak majir ada, no, acan ru. Pera bi bisu piat kempai ne, dah jang kuyu kuyu dah tu tau yujin, no kita piang le, no yu biro cinga me, simpi piang teme, ada le malu bane, le piau bi bi dah bisu, lama kuda, ku piau we mau ciam, no, jenaruh masa ni na lula piala, piau we piat kempai nilan si de, malu nilan ni jenaruh masa me so jenaruh mati dole, tuha nalung tau cibi biro jenaruh lua cegu mi biro, cintai bi ma pi de, no jenaruh sangat dekau no ngam batar piau jenaruh. Nga tha ma mo, tu ma nilan si. Horo wa li, jano Amerika wu twa bu, patma zong chi, na thao ne chao ku ne ma. Jano pei de. No, jano pei de. Pei do, di visa bu wa, visa chi ya, tu a processing fees ka te ya bo. Interview lo bi lo, kaunsela ga approve lo te suye, nao ta tong zan ni te ya. O te ya de, dola te ya tong zan ni lo de. Jano ma me si u. Papa ngui cak tung dao mesi deh, tak tung dao lalu mesi deh. Adi cina, no. So lo, adi cima, ceno senza deh. Ah, visa wenbu deku taya tung zen ni luro. Saya uang tanya si mak kena cing kau malah, pedu si mak cing kau me tui dao, no. Adi mata ingin no ale, adi mata ingin no ale. Ceno ga i nyaman dengan kredo tada na piang buamu pupang sangi pujau mas. Saya ju. Udah mahu tuan ok dah bukan? Jono di GS ni ni lodo di Billy Graham, Siwega, Filipina malu do. Jono pergi ke kuasa fatih ya. Hubungan sponsor bira dolar tunggu ya. Libangao di usah kolong hotel fees di balik kolong registration fees di alung aku ni alau kau me. So li alau kau jono pergi juga bira me. Almas saya untuk juga naya saya udah mahu tuan naya terus jono tuan lupi de. Elok. Tegaran saya tarar, saya awal tanya saya tarar. Saya jadi udah mautuah. Saya awal tanya ubi bu neyau, jono ubi. Saya awal tanya nama tuh itu, jono mana neyau si ni de. Kalau jono saya awal tanya nama jenis ni de, tu neta tuh itu saya jono dia kena cinta me, bima jono mereka ni pernah lama bima bo, elu sekian mas senza me. Tapi jono seni de ni time no, seni de malu ne, malu ne. Tegalu reject tiada eh, utola teya, semua me li. So, kami tak tanya acuh itu nama. Piat kan elu rosi, acai mi beli me, no? Ada ni jono jadi ni time mi biro, ha dah hot deh, no? Dah piat uwe, nyuci ame tu, sudau ne, no? Ada sudau no piat kan ya? Piat tu alat jono jadi dia alat piat deh, no? Acai mi me ayam tuan ne, negori apa le? Tahu le season ya si ramu,
So pay the Luale, Aosia Cone, the Kama General America Dow Sensara Moho. That may Fosse Lare, Ara, Sianoila, Hobare, Jono Tangu Bare, Siajano Tijematime, Jono Siao Tibare, Lupio Viroma, Jono Kemali, Shide, America Mare, San Jose, San Francisco, No Adisea, Soya La Pino Piajoma, to our EM Director, Ewingline, Dota da Pujima, Dawing and Lonely, Aro. သူတို့အစားဆုံးဆူတောင်းတဲ့အချိန်မှာတဲ့ဖျားသခင်ကဆရာနော်ယူခေါ်ဖို့တဲ့ပေါ်ပြတယ်တဲ့အဲ့ဒါကြောင့်တင်းဟုတ်ဆရာလည်းဆရာကိုမသိဘူးတဲ့အဲ့ဒါကြောင့်ဆရာရဲ့အီးမေးလ်လေးပေးပါဖုန်းပေးပါဟိုဟိုဖုန်းခေါ်ပြီးတော့ဖုန်းထဲမှာအင်တာဗျူးလုပ်မယ်ပေါ့ဆိုတော့အဲ့ဒါနေဦးခင်ဗျာခင်ဗျာခင်ဗျာဘယ်သူလဲဆိုလူတဲလေးတဲ့ဆရာတိတယ်မလားမသိဘူးနော်လို့တကယ်လည်းမသိဘူးလေခရ
တို့အိမ်မှာကျွန်တော်တရားဟောဘူးတယ်သူကဆက်နေတယ်ဘယ်အချိန်တုန်းကသူနိုင်ငံခြားရောက်ပြီးတော့အိမ်အောင်ကြပြီးတော့ခလေးနှစ်ယောက်ရတာဆိုတော့မသိဘူးအဆက်အသွယ်ကြားတော့ဘာမှမရှိဘူးเนาะဒါပေမဲ့ဘုရားသခင်လှုပ်တာเนาะအဲအဲ့ဒါနဲ့ဆိုတော့ပြောချင်တာပါလဲဆိုလို့ရှိရင်အဲသူတော့မသိတော့တွေ့ရင်တော့သိရင်လည်းသိမှာပေါ့လေလို့အဲ့လိုပဲပြောလိုက်တယ်အဲပြီးတော့ဒါနဲ့ပဲအတူတူပြောမယ်ဆိုရင် interview တွေပါလေဖုန်းထဲမှာလှုပ်ပြီးတော့အဲတင်းဥစရာလဲကျွန်တော်တဲ့ဂရန်တီတော့မလှုပ်ဘူးတဲ့เนาะဒါပေမဲ့တဲ့အသင်းတော် church council မှာသဘောတူတယ်ဆိုလို့ရှိရင်တော့ဇာတ်လို့ဖိတ်စာပို့မယ်ဆိုတော့နောက်ဆုံး finally မှာသူတို့သဘောတူတယ်ပေါ့ဟုတ်နောက်ပိုင်းကျမှသိတာတော့တယောက်ကခန့်ခွက်သေးတယ်ငါတို့ကအမြင့်ဆုံးအမေရိကရောက်နေပြီတဲ့ဗမာဘီယက်ဆရာကိုဘာလို့ပြန်ဖိတ်အောင်မလဲတဲ့မင်းတို့အုံနေနားမလဲဘူးလားတဲ့ဟိုဗမာဘီယက်ဆရာကိုပြန်ဖိတ်တယ်ဆိုရင်ငါတို့ဆရာကမတင်တတ်ဘူးမဟုတ်တတ်ဘူးဆိုပြီးတော့တခါတည်းအထင်သေးဆရာဖြစ်မယ်တဲ့တိတ်ခါကြရတယ်ပေါ့ဒီတော့ဆရာကိုလည်းဖိတ်တယ်ဆိုလို့ရှိရင်ကောင်ချစီတီရှိတယ်အလှငွေတွေပေးရမှလည်းရှိတယ်ဆိုတော့သူကပြောဒါပေမဲ့ကျန်တဲ့လူတွေကလေဟိုတင်းဥစရာလည်းအရင်နှိမ့်ချတယ်တင်းဥစရာရန်နေချာသူဘာပြောလဲဆိုရင်အင်္ဂဲတဲ့ကျွန်တော်ကပါစတာစုဂျေစုတဲ့အခုလာမဲ့ဆရာအီဗန်ဂျယ်လစ်ဇမ်စုဂျေစုပြီးတော့တီချင်းစုဂျေစုရှိတယ်တဲ့ဘုရားသခင်ကခေါ်ခိုင်းတယ်ဆိုရင်တော့ခေါ်ရမှာပေါ့တဲ့အားကျန်တဲ့လူကဟုတ်တယ်ဟုတ်တယ်တဲ့ဘုရားသခင်ခေါ်ခိုင်းရင်ခေါ်ရမယ်ဆိုတော့အဲ့ဒါနဲ့ပဲအများနဲ့တယောက်ဖြစ်သွားပြီးတော့ကျွန်တော်ကအဲဒီသူတို့ဖိတ်စာပေးတယ်ဖိတ်စာရပြန်တော့လဲလက်ထက်မှာပတ်စံကခုနကဗီဇာကြီးရမရှိအတညာကြတော့အမျိုးသမီးနဲ့သူသဘောတူပြီးတော့အေးမရရင်လည်းမသွားတော့ဘူးပေါ့နော်ပတ်စံအချိန်မီမရရင်လည်းမသွားဘူးပေါ့ထားလိုက်တယ်တဲ့ညာကြီးဆယ်နာရီခွဲလောက်ဖုန်းဆက်လာဟာဘယ်လူလဲမသိဘွာလိုက်ကန်းစိုးမသိညာဆယ်နာရီသူများအိတ်တဲ့အချိန်လာပြီးဖုန်းခေါ်တယ်ပေါ့အိတ်ခန်းထဲမှာလာပြီးတော့ဘယ်ဟုတ်မလဲသူတို့ကအမေရိကသူကမနဲ့လေကျွန်တော်ကခရီးတွေပါသွားနေတော့ကျွန်တော်တို့ဖမ်းရင်ညမှာပဲဖမ်းလို့ရမယ်ဆိုညမှာဆက်တာသူတို့ကဟယ်လိုဆိုခတ်တီးတယ်အလိုဆရာလာတယ်ကျမခရစ်စတီနာပါတဲ့အဲသူကပြောတယ်ကျမတို့ပို့လိုက်တဲ့စာရွက်စာတမ်းတွေရသလားရတယ်ဆရာတို့ဘယ်တော့လောက်လာမလဲအာကျွန်တော်တို့ဘွာလောက်မှလာမယ်လို့ဂျွန်20နဲ့သူကဂျွန်လိုက်ဆိုသူကနေရာသည်ဆိုတော့သူကလာလုံးချမ်းစာတင်ပါဦးဂျွန်28လောက်မှလာမယ်ဟာဆရာစောစောလာလို့မရဘူးလားမဟုတ်ဘူးလို့ကျွန်တော်အင်တာဗျူးက20နှစ်နေမှဟိုပေးထားတယ်လို့20နှစ်နေပြီးမှပဲအပရူဖရပြီးမှလာမယ်အဲ့ဒါနဲ့ဆရာဘာလို့သေးတဲ့ဘာဒီပို့ပေးရအောင်မလဲစိတ်ထဲမှာ130နှစ်ဟဲ့စိတ်ထဲမှာတော်ဒီမှာဒီမှာတင့်နေတယ်ပဲဟောဘာပြောတော့ပြောခြင်းနဲ့ဒါပေမဲ့လေအားလဲနာတယ်နောက်ပြီးတော့သူတို့ကလည်းအခွင့်အရေးယူရလဲရောက်သွားမယ်လေအဲ့ဒါနဲ့ကျွန်တော်ကအေးလို့အဆင်ပြေပါတယ်လို့ဟိုဆက်စုတောင်းပါလို့ဘုရားသခင်လိုတော့ရှိရင်လဲတို့ပြန်တွေ့မယ်နော်လို့အဲ့လိုပဲပြောလိုက်တယ်အဲ့ဒါတဲ့ဒါနဲ့ဆရာတဲ့โอ้วีซ่าเจ๊อ่ะบลาเลยตูอ่ะตูซะပြောတာကျွန်တော်မပြောရဲမှန်းဖျားခင်သိရနော်วีซ่าเจ๊ဘလောက်တရားဆိုဒါကုန်မဲလားမဟုတ်ဘူးလို့ဟိုကောင်ဆယ်လာနဲ့အင်တာဗျူးပြီးလို့ရှိရင်သူ approve လုပ်ရင်တော့30နှစ်ထပ်ထည့်ရတယ်ဟာဒါဆိုရင်ဆရာတဲ့ကျမဆရာအတွက်ပို့ပေးလိုက်မယ်တဲ့အခုဆရာနဲ့စကားပြောပြတာနဲ့ကျမခဲကိုကိုတန်းဟုဆရာတန်းဟုသူက35လောက်မှနေတယ်သူ့ကိုဖုန်းဆက်မယ်တဲ့မနေ့ပြန်သွားယူလိုက်တယ်ကျမဖျားခင်လုပ်ပေးတာဖျားသိတယ်နော်ကျွန်တော်နှုတ်ကမထွက်ရဲဘူးမထွက်လည်းမထွက်ချင်ဘူးလေဟုတ်အခွင့်အရေးယူရရောက်သွားမယ်လေဒါဖះအလိုတော်ရှိတဲ့ခါကျတော့သူဖြစ်သွားတယ်နောက်နေ့ကျတော့မအားတော့သွားမယူပြီညကျတော့ကိုတန်းဦးကဖုန်းဆက်ဆရာဘာလို့လာမယူလဲဟာ sorry နော်မနေ့ပြန်မှလာယူမယ်ရမလားဆိုရပါတယ်ဆိုတော့သွားယူနော်နောက်တကယ်တမ်းဗီဇာဝင်တဲ့နေ့ကျတော့အဲ130နှစ်ဘာတမအုံးတော့ဟိုစားပေါ့ဟိုတရားထဲရတော့နော်အင်တာဗျူးလုပ်တဲ့ခါကျတော့အများကြီးမေးတယ်နော်ဟာတင်းဦးဆရာတွေသွားတယ်တဲ့ပြန်မလာဘူးတဲ့မင်းရောပြန်လာမလားပါလားမျိုးမေးတယ်နော်ဒါမဲ့လေကျေးဇူးတော်ကြောင့်ပဲเนาะဂါရက်ရှင်တော်ကျော်ပြဟိုပါပေါ့သူက approve လုပ်လိုက်တယ်approve လုပ်လိုက်ပြီးကျွန်တော်ပေါက်ကပြန်ထွက်လာတော့
ဟာဝုံးမိဦးမင်းဟာပြန်ခေါ်ပြန်ဟာဘာလဲဆိုဟာ30နှစ်ထဲအောင်လေးတဲ့အော်မတိဘူးလေဟုတ်လားဟိုတော်သားမျိုးရောက်ပေါ့တခါမှမသွားဘူးဆိုတော့အဲ30နှစ်ထဲနောက်တနေ့ကျမှခါလဲ pick up ပြန်လုပ်တာပေါ့နော်ဟိုသာ visa ရအဲ့တော့30နှစ်လက်ထက်ကြီးထွက်သွားပြီကျွန်တော်လက်ထက်မှာကျပ်900ပဲရှိတော့900ပဲရှိတယ်သူကပြောရင်ယုံကြည်မှယုံမယ်ဒေါ်လာလည်းမရှိဘူးဟိုတော့ FEC ဆိုတာရှိတယ်လေဒေါ်လာအစား FEC လည်းမရှိဘူးလက်ထက်မှာ cash in cash လည်းမရှိဘူး in bank လည်းမရှိဘူးဘာနဲ့မှလည်းမရှိဘူးကျပ်900ပဲကျွန်တော်မျိုးသမီးကြောင့်ဖုန်းဆက်တယ်။အေးမမိုးကြီးလို့ဖျားသခင်ကတော့အမေရိကန်မှာတခုခုတော့လုပ်မယ်ထင်တယ်လို့ဖျားလမ်းဖွင့်ပေးတယ်ဆိုတာအချောင်းရှိတယ်လို့เนาะဗီဇာပေးလိုက်ပြီဆို။အဲသူကလည်းဆုတောင်းပေးနေအေးတဲ့ကျေးဇူးတော်ချီးမွမ်းနေတယ်ဘာလို့ဖျားသခင်လိုတော့ရှိတာပဲဖြစ်မယ်တဲ့။ပြီးတော့ကျွန်တော်ကအဲ့မှာ400လောက်ပဲကျန်တော့တယ်။100တယ်လီဖုန်းကိုเนาะအဲ့ဒါဆိုတော့သွားပြီ။ဒါပေမဲ့အဲ့ဒီနေ့မှာပဲကျွန်တော်အရင်တော့120လောက်ကစမ်းစာတင်ပေးခဲ့တဲ့အဲ့ဒီဒေါက်တာဆောဆောဆိုတာရှိတယ်ဒေါက်တာ X-ray ပါရဂူကြီးဒေါက်တာဆောတန်းထောင်အောင်ရဲ့သားပေါ့။အဲ့ तू อ่ะအဲ့ဒီအင်္ဂလန်နေပြီးတော့ तू อ่ะကျွန်တော်သွားမှလည်းမသိဘူးကျွန်တော်ရောက်ခမအိမ်ဦးကျပ်900အလွန်ငွေ तू อ่ะတနှစ်ကိုတစ်ခါတော့ပေးတတ်တယ်လေအဲ့တော့ तू อ่ะပို့ထားတယ်ပြီးတော့နောက်ခရစ်တော်နိုင်ညီမတယောက်ကအဲ့ဒီနေမှာပဲတသိန်းပေးတယ်ဆိုတော့အဲ့ဒီတသိန်းခွဲကိုကျွန်တော်ကကျွန်တော်စနေတဲ့ပေးပြီးတော့အဲ့ဒါနောက်အမေရိကန်ကိုသွားလိုက်တယ်ဆိုတော့ဘုရားသခင်ကကျွန်တော်ဘာတင်ပေးလဲဆိုရင်အုံးမြင်မင်းမှာပတ်စံမရှိဘူးငါပို့ရင်ရောက်တယ်ဆိုတာနော်ပတ်စံရှိမှမဟုတ်မင်းပတ်စံမရှိငါပို့ဝင်ရောက်တယ်ဆိုအဲ့ဒါပဲဆိုတော့ဘုရားသခင်ရဲ့တက်တည်ထူထားတဲ့အရာလေးတွေနဲ့ချိန်ထားတဲ့ခါကျတော့ကိုယ့်ကိုယ်ကိုစိတ်ချမှုရှိတယ် confidence ရှိတယ်ဘုရားငါနဲ့အတူရှိတယ်ဘုရားလမ်းဖွင့်ရင်သွားမယ်လမ်းမဖွင့်မှသွားဘူးဟုတ်လားအဲ့ဒါကတော့အဆင်ပြေတယ်စိတ်ချမ်းသာတယ်နော်ဟိုရောက်တော့တကယ်ပဲဗုဒ္ဓဘာသာကတကယ် strong buddhist ပြောရင်မရတဲ့တယောက်ပြီးတော့နောက်ထပ်နှစ်ယောက်အားလုံးသုံးယောက်နေချင်းခံတယ်အဲဆရာဆွေရလည်းဘာရပဲနေချင်းပေးလိုက်တယ်အားနောက်တစ်နေ့ကျတော့ထပ်ပြီးတော့ဖယ်ဦးမယ်တဲ့ဆိုတော့လုံးပြန်အောင်ဟုတ်ဖေးဦးမလို့တော့ဟိုကုန်းကကန့်ကွက်တဲ့အံငယ်ကြီးရပဲတခါဖိတ်ပြီးတော်ဝော်တယ်ဘာအကျိုးရှိလို့လဲတဲ့ဆိုတော့အဲ့ဒါနဲ့ကုန်းကပြောင်းလဲတဲ့တယောက်ကလေဟောတယ်အံငယ်ကျွန်တော်လူကလေးဗုဒ္ဓဘာသာအရင်မှကြီးတော့ပြောင်းလဲတာဒါအကျိုးမရှိဘူးလားတဲ့ဆိုတော့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်အကျိုးရှိတယ်ဆိုအားလုံးကဝိုင်းထောက်ခံတော့နောက်တစ်နေ့ကျွန်တော်ထပ်သွားလဲရဗျာဖျားသခင်လောက်တာလေသူကသူကျွန်တော်တို့ကဟိုလုံးလုံးယူစရာမလိုနော်ဆရာဆယ်မြေပြောတယ်လို့ပေါ့လာတော့လို့လိုအပ်ရင်လုံးယူစရာမလိုဖခင်ကလုံးပေးလိမ့်မယ်လာတော့လို့လိုအပ်ရင်လုံးယူစရာမလိုလုံးပေးလိမ့်မယ်နော်လုံးယူတာရင်လုံးရင်ဘာဖြစ်မလဲအစ်ရှိမလားမွေးမယ်ဖခင်ရဲ့အချိန်မဆောက်ဘူးလေကိုနီကိုဟာနဲ့ဖခင်ကလုံးပေးရင်ဤစေရမယ်သူ့အချိန်နဲ့သူပဲပြောစရာလေးတော့အများကြီးရှိတယ်ကျွန်တော်ပြီးသွားအောင်ဆက်သွားမယ်ဟုတ်ပြီနော်အဲအချိန်ကလူနေရဆိုနော်ကဲဟုတ်ပြီကျန်တို့မာကုဆက်နေလက်ရီမသွားခင်မှာဒီမှာဆက်ကြည့်မယ်ဖျားသခင်ကနှိုးစော်လမ်းညွှန်တဲ့အချိန်ငွေကိုဆူတောင်းလဲပေးလူပါတဲ့အချိန်မှန်မှန်အပတ်စဉ်လစဉ်ပေးလူခြင်းဟာတင့်တော်ကောင်းမြတ်ပါတယ်ကောင်းမွန်ပါတယ်တဲ့24မာကုဆက်နေ41 44၌ခရစ်တော်ဘာကိုကြည့်ရှုလေ့လာနေခဲ့တလေတဲ့ဘာကိုကြည့်ရှုလေ့လာနေလဲအဲလူတွေရဲ့ပေးလူခြင်းကိုလေ့လာနေတယ်နော်လူတွေမျိုးမျိုးကဗိမာန်တော်နော်ဘန္နာတိုက်တဲ့ကိုထဲတာသူဘာကိုချီးမွမ်းခဲ့တယ်လဲတဲ့ဘာကြောင့်လဲတဲ့သူဘုသူ့ကိုချီးမွမ်းလဲဆိုရင်မုတ်ဆိုးမကိုချီးမွမ်းတယ်ဘာကြောင့်လဲဆိုရင်သူမဟာရှိသမျှကိုပေးဖို့ရန်သူလှုပ်တယ်သူမနှစ်ပြားပဲရှိအဲ့နှစ်ပြားကိုအကုန်ပေးပလိုက်တယ်ဘိမှန်တော့တိတ္တာတဲကိုလူအများဘယ်လိုလှူဒန်းခဲ့ကြသလဲတဲ့သူတို့ရဲ့မိမိတို့ရဲ့စည်းစိမ်တွေကနှုတ်ပြီးမှနော်ကိုကဖယ်ထားပြီးမှသူတို့လှူဒန်းနေတဲ့မုတ်ဆိုးမရဲ့အလှူဟာအခြားလူများရဲ့နဲ့နှိုင်းရှင်လို့ရှိရင်ရာကေနှုံးဘလောက်ရှိခဲ့တယ်လဲတရားရာကေနှုံးပေါ့နော်ရာနှုံးပြည့်ဖြစ်တယ်ကဲနံပါတ်25ဘုရားသခင်ဤလုပ်ငန်းတွေပေးလူတဲ့လူတွေကိုတဲ့ဘာဂရီတော်များပေးထားပါတလေတဲ့ဖိလိပ္ပိ4:15-19ရကျွဲဝါသောအကျိုးကိုရမယ်အလိုရှိသမျှလိုအပ်သမျှကိုယေရှုခရစ်အားဖြင့်ပြည့်စုံစေမယ်တဲ့ဟုတ်ပြီနော်ကဲအောက်ကစာပိုက်လေးဖတ်ရအောင်ဘုရားသခင်ကတင့်ကိုယုံကြည်ခြင်းနဲ့ကြီးပွားတိုးတက်လာစေတဲ့အတိုင်းတိုးမြင့်လူပါပေါ်လူပါတင့်ဥစ္စာဘန္တာကိုဘုရားသခင်နဲ့တာပြီးပေးအပ်လေလေဘုရားသခင်ကဝိညာဉ်စုကျေးဇူးများနဲ့တင့်ကိုပို့ပြီးကျော်ဝလာစေမယ်တဲ့နော်လူက16:9-12ဖိလိပ္ပိ4:18မိမိဘန္တာကိုဘုရားသခင်ကတန်းစည်းကပ်တော်သူသည်မိမိအချိန်အစွမ်းတတ္တိအတတ်ပညာမိမိအတ္တကိုစက္ကပ်တော်သူဖြစ်၏တဲ့မိမိဘန္တာကိုဘုရားသခင်နဲ့မစက္ကပ်တော်သူသည်ကိုရောအပြည့်ဝစက္ကပ်တော်သူမဖြစ်သေးပေနော်နောက်နံပါတ်26ဤသင်္ကန်းစာ၌ဘယ်ဂရီတော်ဟာယုံကြည်ပြီးဆုတောင်းရန်နှိုးဆော်မှုအများဆုံးပေးတယ်လေဒါတယောက်တယောက်မတူเนาะကဲ
ဖြေထားတဲ့တွေကနေတယောက်လောက်ကိုရေးထားတဲ့အရာကိုဖတ်ပေးပါလို့ဘယ်ဂရိတော်ဆိုဘယ်ချမ်းချက်လဲပေါ့ဘယ်ဂရိတော်ကကို့အတွက်ဆုတောင်းယုံကြည်ပြီးတော့ဆုတောင်းမှုနှိုးဆော်မှုအများဆုံးပေးတဲ့ချမ်းချက်ကဘာရှိတယ်လဲဂရိတော်ကဘာလဲဒါတယောက်နော်ကျန်တဲ့လူတွေကတော့နော်တယောက်တယောက်သူကျမတူမယ်ဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ်မားတယ်မှန်တယ်တော့မဟုတ်ဘူးကိုရေးထားတဲ့အရာကိုစိတ်ထဲမှာနော်နှိုးဆော်မှုခံရတဲ့အရာကိုရေးဖို့ဖြစ်တယ်ကျွန်တော်ကတော့ဘာကိုရေးလဲဆိုတော့ကျွန်တော်ဖိလိပ္ပိ4:19ကိုရေးတယ်နော်ဘာကျွန်တော်အတွက်ဒါဂရိတော်ကိုင်ဆွဲပြီးတော့ဆုတောင်းမှုနော်လိုအပ်တဲ့အရာအားလုံးကိုဖျားပေးမယ် supply လုပ်မယ်ဆိုပြီးတော့နော်ဘာကိုလိုက်နာဆောင်ရွက်ဖို့တိုက်တွန်းနှိုးဆော်ခံရတယ်လဲတဲ့တဲ့လောက်ဖြည့်ကြည့်ပါဦးအခုဖြည့်ထားတဲ့ဟာဖြည့်ပြီးသားရှိမယ်ဆိုရင်အာ application မေးခွန်းပေါ့လက်တွေ့ကျင့်သုံးတဲ့မေးခွန်းဘယ်သူပဲဖြည့်ဖြည့်လို့ရတယ် volunteer ပေါ့ဖြည့်လိုက်လို့ရှိရင်ဖြည့်ပါဆေဘုန်းကဖို့မကလှူဖို့နော်ဟုတ်ပြီကျွန်တော်ကတော့ဆင်းရဲတဲ့ညီကိုတွေကိုဖျားသခင်လမ်းပြမှုလမ်းပြမှုအတိုင်းပဲပေးခံဖို့ပေါ့နော်ဒါကျွန်တော်အနေနဲ့ကျွန်တော်ရေးထားတာအပေးလူချင်းနဲ့ပတ်သက်ပြီးဖျားသခင်ကတင်အားပြုတ်ပြီးပြောင်းလဲစေလိုသောအရာတစ်စုံတစ်ခုရှိပါသလားတဲ့ရှိခဲ့ရင်ဘယ်အရာနည်းတဲ့ volunteer တယောက်ဖြေပါဟုတ်ပြီနော်အဲ့တော့ကျွန်တော်အတွက်ကတော့ကောင်းကြီးရတိုင်းမှာအရင်ဆုံးကိုဝယ်ခြင်းတဲ့အရာဒီကိုမတုံးပဲနဲ့ဖះအတွက်အရင်ဆုံးဖယ်ထားဖို့ဖယ်ထားပြီးမှကျန်တဲ့90ရာခိုင်နှုန်းဟလား80ရာခိုင်နှုန်းတွေကနေအသုံးပြုဖို့နော်ပေးတဲ့အခါမှာလဲစိတ်မပါတပါနဲ့မပေးခြင်းပေးခြင်းနှစ်မျိုးတွန့်တိုတဲ့စိတ်မဟုတ်ပဲနဲ့ချီညူသောစေနာစိတ်နဲ့ဩဖះရဲ့မေတ္တာကိုပြန်လဲသတိရပြီးတော့ပေးဖို့နော်နောက်ကိုကောင်းကောင်းစားတဲ့အတိုင်းပေးလူဖို့ဖြစ်တယ်နော်မသိတရားရတဲ့ဆိုရင်ဟာသိ30ဖယ်မယ်အဲ30ဖယ်မယ်အဲ့လိုမျိုးဖယ်ပြီးတော့ပေးဖို့ဖြစ်တယ်နော်ကဲအောက်ကစာလေးကိုဖတ်ပြီးတော့ကျွန်တော်ညီကုန်းချောအောင်ငွေသည်ဝမ်းမြောက်မှုမှတပါမြည်သည့်အရာမဆိုတင့်အတွက်ဝယ်ယူပေးနိုင်ပြီးကောင်းကင်ဘုံမှတပါမြည်သည့်နေရာမဆိုပို့ဆောင်ပေးနိုင်သောအရာဖြစ်သည်ဒါဆိုရိုးစကားလေးပေါ့နော်ဒါကြောင့်ဝမ်းမြောက်မှုကိုတော့ငွေရတော့မပေးနိုင်ဘူးနော်တကယ်ဝမ်းမြောက်ခြင်းစစ်မှန်တဲ့ဝမ်းမြောက်ခြင်းကတော့ဖရားပဲပေးနိုင်တယ်ကောင်းကင်ဘုံကိုပို့ဆောင်နိုင်တာလည်းငွေရမဟုတ်ဘူးနော်သခင်ယေရှုကိုယုံကြည်ခြင်းအဖြစ်သာဖြစ်တယ်ကဲကျွန်တော်ဒီတင်ငန်းစာအဆုံးသတ်မယ်ခဏလေးကျေးဇူးတော်ချီးမွမ်းကြပါစို့တသရှင်ကောင်းမြတ်တော်မူသောဖဖရာကိုရောရဲ့ကောင်းမြတ်ခြင်းများကိုကျွန်တော်တို့ပြန်လည်စဉ်းစားဆင်ခြင်တဲ့အခါမှာကျွန်တော်တို့ရည်တွဲရည်မကုန်နိုင်အောင်များစွာသောတသီများရှိပါれခံစားသောကောင်းကြီးမင်္ဂလာလုံးစုံအတွက်ကိုရောချီးမွမ်းပါれငယ်စဉ်တောင်ကြီးကလေးဘဝအမိဝမ်းထဲမှာပရိသေတွေတည်တဲ့အချိန်ကစပြီးယနေ့ထိတိုင်အောင်ခံစားသောကောင်းကြီးမင်္ဂလာများတို့သည်ဆာလဆရာပြောသလိုသမုတ်တရားတဲလုံးထက်မကများပြားပါれဘုရားသခင်မရည်တွက်နိုင်လောက်များပြားတဲ့ကောင်းကြီးမင်္ဂလာများကိုခံစားစေသောကြောင့်ခြေသူတို့ချီးမွမ်းသလိုလာမဲ့ဒီနေ့ရက်ကာလတွေလာမဲ့နှစ်တွေမှာကိုရိုရှင်ဘုရားသခင်ထံတော်ဘာမှပြင်ဆင်တုံမိထားသောကြွယ်ဝသောကောင်းကြီးများလည်းဆက်လက်ခံစားရမည်ဖြစ်သောကြောင့်ခြေသူတို့ချီးမွမ်းပါれတာမီတို့ကိုလည်းပဲကောင်းသောဗန္ဒဆိုးအနေနဲ့ကိုရိုရှင်အလိုတော်အတိုင်းပေးထားသောကောင်းကြီးများကိုအသုံးပြုနိုင်သောသူများစီမံခန့်ခွဲနိုင်သောသူများဖြစ်စေဖို့ရန်လိုအပ်သောဉာဏ်ပညာအစွမ်းတတ္တိကိုပေးပါဘုရားသခင်လိုတော်အတိုင်းစက္ကအသက်ရှင်နိုင်ဖို့ရန်ရောက်တိုင်းကိုဆက်လက်မဆပို့ဆောင်တော်မူပါမည်အကြောင်းကျေးဇူးတော်ပေါင်းကိုချီးမွမ်းလေအရှင်သခင်ယေရှုဖရာ၏နာမတော်မြတ်၌အလွန်ယိုသေးစွာဖြင့်စက္ကအနံဆုတောင်းကြပါ၏ဖာထဝရဘုရားသခင်အာမင်အာမင်ကျွန်တော်15မိနစ်